အခန်းတက်နားထောင်ကောင်းသူဖြစ်နေပါစေလောကကြီးမှာအားကိုးလို့အရာဆုံးအရာကမိမိရဲ့ကိုယ်ပိုင်အရေးချင်းတွေဖြစ်ပါတယ်ငွေတစ်ခုတည်းနဲ့ဘဝအမြင်ဖို့လည်းမလွယ်သေးပါဘူးလက်ရှိရရှိနေတဲ့ရာသီကုန်ပကသမနဲ့ဥစ္စာပစ္စည်းတွေလည်းကြာရှည်မမြဲနိုင်ပါဘူးအချိန်တိုင်းလည်းပျောက်သွားပါဒါကြောင့်ရှင်နေတဲ့အချိန်မှာရှိနေတာတွေတတ်ထားတာတွေသိထားတာတွေကိုချက်ချင်းအသုံးချဖို့ပဲလိုအပ်ပါတယ်။တင်ယူထားတဲ့အသိပညာနဲ့အသက်ပညာတွေကလည်းအသုံးချဖို့တက်တဲ့တင်ယူထားကြတာမဟုတ်ဘူးလား။တင်စီစားဖို့တင်ယူနေခြင်းမျိုးမှမဟုတ်ကြပါဘူး။လက်ရှိတက်မြောက်ထားတဲ့ပညာရဲ့အတ္တီကိုလည်းအချိန်အခါကိုကြည့်ပြီးတော့အစဉ်အမြဲပြုပြင်ပြောင်းလဲ၍မြင့်တင်ပေးနေရပါလေ။ဒါပြင်မိမိရဲ့ကိုယ်ရည်ကိုယ်သွေးလူလုတ်တဲ့အရည်ချင်းနဲ့အစွမ်းစတွေကိုလည်းအစဉ်အမြဲမြင့်တင်ပေးနေရအောင်မှာဖြစ်ပါတယ်။ဒါကလည်းရှင်တန်နေခိုက်အားကိုးလို့ရတဲ့ဥစ္စာယတနာပစ္စည်းတွေလိုပါပဲ။ပညာရွှေဦးလူမခိုးဆိုတဲ့အဆိုစကားကိုစောက်ထဲမှာပဲရှိထားမှာဖြစ်ပါဘူး။လက်တွေ့ဘဝမှာပိုင်ဆိုင်ထားဖို့လည်းအကောင့်ထဲပေါ်ပေးရအောင်မှာဖြစ်ပါတယ်။အသိပညာနဲ့အသက်ပညာတွေကိုတက်မြောက်ထားရင်အချိန်မရွေးထုတ်တုံးလို့ရတဲ့ယတနာတိုက်ကိုကိုယ်နဲ့မကွာရှိထားတဲ့မျိုးပါ။ကံတမှုရှိနေတဲ့တူတောင်းတဲ့ဘဝမှာဗာပညာရက်တွေကဘဝအတွက်အရေးကြီးဆုံးနေဆိုတာကိုကြိုတင်သိထားဖို့လည်းလိုအပ်ပါတယ်။ဘဝမှာအတုံးမချပြတ်တဲ့ပညာရက်တွေကိုပဲတင်ယူရင်းနဲ့ပဲအချိန်မကုန်ဆုံးတင်ပါဘူး။ဘဝမှာလူတွေအထင်မကြီးတတ်ပဲတကယ့်ဘဝမှာကြတော့နေ့စဉ်အလိုလိုနဲ့အတုံးချနေပြီးမတတ်မဖြစ်အရေးပါအရာရောက်တဲ့ပညာတခုရှိပါသေးတယ်။အဲ့ဒါကတော့လူမှုဆက်ဆံရေးအသက်ပညာပဲဖြစ်ပါလေ။လူတွေနဲ့ဆက်ဆံတဲ့ပညာရက်တွေကတော့လုံးဝလိုအပ်တဲ့အသက်ပညာတစ်ခုပါအကယ်၍တင်းဟာတင်းရဲ့ကျောင်းပညာအရည်ချင်းကတော့တရားမှတ်ဖြစ်နေပြီးဆက်ဆံရေးအရည်ချင်းက150မှတ်ဖြစ်နေရင်လူတွေရဲ့အမြင်မှာတော့တင်းကိုပေးတဲ့အမှတ်ကတော့150ဖြစ်နေပါလေအကယ်၍တင်းဟာတင်းရဲ့ဆက်ဆံရေးအရည်ချင်းကတော့အမှတ်50တာဖြစ်နေမယ်ဆိုရင်တင်းရဲ့ကျောင်းပညာအရည်ချင်းကတရားမှတ်ဖြစ်နေတော့လည်းပဲလူတွေရဲ့အမြင်မှာတင်းကိုပေးတဲ့အမှတ်ကတော့50မှတ်ပဲဖြစ်နေပါလားလူချစ်လူပြင်များစေခြင်းရှောင်ခြင်းရမယ့်အချက်ကတော့ရောက်တဲ့နေရာမှာလွယ်လွယ်လေးဖြင့်ချစ်ချင်းလက်ငင်းသူတပားကိုဝေဖန်ကဲရဲ့ခြင်းနဲ့အပြစ်တင်ခြင်းမျိုးကိုမပြုလုပ်လိုက်ပါဘူးလူတိုင်းရဲ့လုံရက်တိုင်းရဲ့နောက်ွယ်မှာလှုပ်ဆောင်ရတဲ့အကြောင်းတရားတစ်ခုခုတော့ရှိနိုင်ပါတယ်တင်ကတစ်ဖက်သားကိုအပြစ်တင်လိုက်ခြင်းဟာသူ့လုံရက်ရဲ့နောက်ွယ်မှာရှိနေတဲ့အကြောင်းရင်းတွေကိုလစ်လျူရှုမိတာပဲဖြစ်နိုင်ပါလိမ့်မယ်တဖက်သားရဲ့လုပ်ရက်ကဘလောက်ပဲမားနေပါစေဘလောက်ပဲညံ့နေပါစေတင်းဖက်ကတဖက်သားကိုအချိန်နှိုင်းငယ်ပေးပြီးတော့စုံစမ်းမေးမြန်းကြည့်တင်ပါဥစွာအရင်စဉ်းစားပေးတင်တာကတော့သူဘာကြောင့်ဒီလိုလုပ်ရက်မျိုးကိုလုပ်ရတာလဲဆိုတာကိုအကြောင်းရင်းတွေကသိသွားရင်အံ့ဩမိမှပြစ်တင်မိမှမဟုတ်တော့ပါဘူးတဖက်သားကိုနားလည်ပေးတတ်ခြင်းဟာခွင့်လွှတ်ခြင်းညာတာခြင်းနဲ့စာနာမှုပေးခြင်းမျိုးပဲဖြစ်ပါတယ်ဒီလောကကြီးကလူမျိုးမတူပါတာမတူယုံကြည်ချက်မတူတလေထုံတန်းချက်မတူအကြိုက်ချက်မတူတာချင်းများပေါင်းစပ်နေခြင်းပဲဖြစ်ပါတယ်။ဥမာပန်းချံတစ်ခုမှာတူညီတဲ့စပယ်ပန်းတစ်မျိုးတည်းသာရှိနေမယ်ဆိုရင်ကြီးရှုလို့ကောင်းမှာမဟုတ်တော့ပါဘူး။ရောင်စုံနဲ့ပန်းပေါင်းစုံခူးပွင့်ဝေဆာနေတဲ့ပန်းချံကြီးသာကြီးရှုလို့ခံစားလို့ကောင်းနေတာမဟုတ်ဘူးလား။လူတိုင်းကိုယ်စီမှာရရှိတဲ့ knowledge ဘုဟုတ္တနဲ့အတ္တိတရားတွေ information အချက်လက်တွေကလည်းမတူလို့လောကကြီးကိုမြင်တဲ့အမြင်ချင်းလည်းမတူနိုင်တော့ပါဘူး။ဒါကြောင့်လုပ်ငန်းရှင်တယောက်ရဲ့အမြင်နဲ့အလုပ်သမားတယောက်ရဲ့အမြင်ချင်းကလည်းတူနိုင်ကြမှာမဟုတ်ပါဘူး။ကလေးတူကိုလူကြီးအလုပ်ကိုလှုပ်ခန်းလိုက်ရင်စိတ်တိုင်းကြချင်မှကြမယ်။ဘာကြောင့်လဲဆိုတော့လူကြီးနဲ့ကလေးအမြင်ချင်းမတူနိုင်ကြတော့ပါ။လူတိုင်းကြီးပြင်းလာခဲ့တဲ့ခီးစဉ်တွေရှောက်ပါဖက်ခဲ့တာတွေမြင်ခဲ့တာတွေကြားခဲ့တာတွေအာရုံပြုခဲ့တာတွေစိတ်ဝင်စားခဲ့တာလည်းမတူခဲ့ကြပါဘူးကွန်ပျူတာမှာ software ထည့်သွင်းရတယ်လို့မျိုးပဲအုံနောက်ထဲမှာထည့်ခဲ့မှုတဲ့ software တွေလည်းမတူကြဘူးလေဒါကြောင့်ပြောင်းလဲစရာရှိရင်ချက်ချင်းပြောင်းလဲပြရမယ်အခုခေတ်နဲ့တင့်လျော်စွာနေထိုင်နိုင်မှသာလေရှင်းတဲ့လှုပ်ရှားဖို့လည်းကိုယ်စိတ်နေလေတဖက်သားကိုဘယ်လိုနားလည်ရမလဲဆိုတာကနေရာချင်းလဲပြီးစဉ်းစားပေးတတ်ဖို့လိုအပ်တာပါသူနေရကနေစဉ်းစားကြည့်ပြီးမြင်ပေးလိုက်ပါသူအမြင်ဖြင့်ဖြစ်ပေါ်လာတဲ့ကိစ္စတွေကိုကြည့်ပေးလိုက်ပါနားလည်မှုတွေရှိလာနိုင်ပါတယ်အမြင်ချင်းလဲ၍ပြဿနာတွေကိုကင်ွယ်ဖြေရှင်းလိုက်မယ်ဆိုရင်ဂရိပိခလည်းနည်းသွားနိုင်ပါတယ်အဖြစ်ပြက်တစ်ခုပြောပြချင်ပါတယ်အမေကမှမြခင်ဖြစ်သူအမေတယောက်ကခရစ်စမတ်နေ့မှာသူ့သားငယ်လေးကိုပျော်ရွှင်စေဖို့အလို့ငါဘွဲတော်ရှိရာကိုခေါ်သွားပါတယ်အဲ့ဒီညရဲ့အပြင်ဆင်းတဲ့အခင်းချင်းတွေကအယံလာနေတဲ့အတွက်သူ့သားလေးကအရင်သဘောကျမယ်လို့စိတ်ထဲမှာယူဆနေတယ်။သ
တို့တော့သူကသူသားလေးကိုကြည့်လိုက်တဲ့အချိန်မှာသားရဲ့မျက်နှာကမရှင်ဘူးလူအုပ်ကြားထဲမှာနန်းလျှောက်နေရင်းနဲ့ပဲသားကဖက်နှက်ကျွတ်သွားလို့ငိုနေတဲ့အချိန်မှာအမေဖြစ်တဲ့သူကအောက်ဝငုံချပြီးကလေးကိုဖက်နှက်တကြိုးချီပေးလိုက်ပါတယ်အဲ့ဒီအချိန်မှာပဲအမေဖြစ်သူကသားဘာကြောင့်မပျော်ရွှင်တာလဲဆိုတာကိုသိသွားတော့တယ်မင်းဝင်းတွေကြောက်ဖြစ်ပါတယ်သူသားမင်းနာကတော့လူကြီးတွေရဲ့ပေါင်းတွေခြေထောက်တွေဖက်နှက်တွေပဲဖြစ်နေလို့ပါဒါကြောင့်အဲ့ဒီအမေကကလေးကိုပွေ့ချလိုက်ပါသားဖြစ်သူကလည်းမြင်ဝင်ပြောင်းသွားတဲ့အတွက်ပျော့ပျော့ရွှင်ရွှင်ဖြစ်လာတော့တာ။အဲ့လိုနဲ့ပဲဆက်ဆံရေးနယ်ပယ်မှာပြဿနာတစ်ခုခုပေါ်လာတိုင်းနေရာချင်းလဲပြီးတော့စဉ်းစားပေးတတ်ဖို့လိုအပ်ပါတယ်။ဦးစွာချက်ချင်းမေးရမှာကအကယ်၍ငါသာသူ့နေရာမှာဆိုရင်ဘလို့တွေးမိမှာလဲ။ဘလို့မြင်မိမှာလဲ။ဘလို့ဆုံးဖြတ်မှာလဲ။အကယ်၍ငါသာသူ့နေရာမှာဆိုရင်ခံချင်ပါ့မလား။ခံနိုင်ပါ့မလား။အကယ်၍ငါသာမိဘဖြစ်ရင်ငါ့လိုသားသမီးမျိုးကြိုက်နိုင်ပါမလားအကယ်၍ငါသာလုပ်ငန်းရှင်ဆိုရင်ငါ့လိုဝန်ထမ်းမျိုးရောကြိုက်နိုင်ပါမလားအကယ်၍ငါသာဖောက်တဲ့ဖြစ်နေမယ်ဆိုရင်ရောဒီလိုဆက်ဆံရေးမျိုးကိုကြိုက်နိုင်ပါမလားလူကြီးလူငယ်ပဲဖြစ်ဖြစ်အချင်းချင်းနားလည်မှုပေးတတ်မယ်ဆိုရင်အချင်းချင်းလည်းပဲတန်ဖိုးထားလေးစားမှုတွေရှိလာနိုင်မှာဖြစ်ပါတယ်နေရာချင်းလဲ၍စဉ်းစားပေးတတ်တဲ့သူကကိုယ့်ကိုယ်လည်းစမ်းစစ်တတ်လာမယ်ဆက်ဆံတဲ့အချိန်မှာအချင်းချင်းပြေးလိုက်တဲ့တင်းအချက်လက်တွေကမှန်ကန်ဖို့နဲ့တိကျဖို့တော့လိုအပ်ပါတယ်။အရေးကြီးတာကသဘောပေါက်အောင်ချိတ်ဆက်တတ်ဖို့ပါပဲ။သဘောပေါက်အောင်ချိတ်ဆက်နိုင်မှသာလေကိုယ့်ဘက်ပါလာနိုင်မှဖြစ်ပါတယ်။ဥပမာလူတစ်ယောက်ကိုသမင်းစားပြီးပြီလား။ဟုတ်ကဲ့စားပြီးပါပြီ။ကျူးဆိုင်ပြီးတော့ကျေးဇူးတင်ပါတယ်။ဒီလိုအဖြစ်မျိုးဆိုရင်တင်းကတစ်ဖက်သားကိုပြေးလိုက်တဲ့တင်းကောင်းတဲ့အချက်လက်ကောင်းကိုလက်ခံပြီးသွားလို့ဖြစ်ပါတယ်။အကယ်၍တင်းကလူတယောက်ကိုထမင်းစားပြီးပြီလားတစ်ဖက်သားကတင့်ကိုပါလေခမင်းကကြုတ်ကိုထမင်းတော်ဝင်မစားနိုင်ဘူးလို့ထင်နေတာလားတီလူအဖြစ်မျိုးဆိုရင်တင်ကသူ့ကိုဂယူးဆိုင်ပေးလိုက်တာကိုလက်မခံပြီးပဲအထင်မြင်လွဲသွားခြင်းမျိုးပဲဖြစ်ပါတယ်တစ်ဖက်သားကမိမိကိုလိုက်ချိတ်ဆက်တော့အားပြီးတော့တင်းအချက်လက်တွေကိုမိမိကသဘောမပေါက်လို့လက်မခံပြီးဘူးဆိုရင်အထင်မြင်လွဲပြီးတော့ဝေဖန်ပြစ်တင်မှုမျိုးလည်းဖြစ်ပေါ်လာနိုင်ပါတယ်လူတိုင်းမိသားကမိမိနားလည်းလက်ခံနိုင်တဲ့ပုံစံမျိုးနဲ့ပဲဘဝကိုဖျက်ဆီးနေကြပါလေ။ကိုရွေးချယ်ထားတဲ့ဘဝစတိုင်ကမိမိနဲ့သူတဘာဝမထိခိုက်မိဘူးဆိုရင်လူတိုင်းကရွေးချယ်နိုင်တဲ့အခွင့်အရေးတွေရှိတင်ပါလေ။ဒါကြောင့်လူတိုင်းကိုလည်းသူနားလည်းလက်ခံနိုင်တဲ့ပုံစံမျိုးနဲ့ပဲရှင်သန်နေကြတယ်ဆိုတာကိုလက်ခံပေးတတ်ဖို့လိုအပ်ပါလေ။လူတိုင်းရဲ့ရွေးချယ်မှုကိုကျွန်တော်တို့ကတန်ဖိုးထားလေးစားတက်ပါမိမိရဲ့ယုံကြည်ချက်နဲ့အသွေးမြင်တွေကိုလည်းအခိုင်အမာယက်တည်တာတော့မမားပါဘူး။တို့တော်လူတိုင်းကိုသွားပြီးတော့ပြုပြင်ပြောင်းလဲဖို့တော့မလွယ်ဘူးလေ။မိမိရဲ့ခွင့်ပြုချက်မရသေးတဲ့ွေမိသူမှမိမိကိုပြုပြင်ပြောင်းလဲဖို့မလုပ်နိုင်ပါဘူး။လောက်ရတိုင်းကတော့ကိုဖြစ်ကိုခံပြီးတော့မိသူမပြုမိမိမှုပါပဲ။တတိထားဆင်ခြင်တတ်တဲ့အကျင့်ကတစ်ဖက်သားကိုအပြစ်တင်ခြင်းနဲ့စိတ်ဝေဖန်ကဲရတဲ့စိတ်ကိုညော့နေပပျောက်စေနိုင်ပါလား။ပြောခဲဆိုခဲတဲ့ချီးမွမ်းစကားတွေလည်းအလေးအကျင့်ကောင်းဖြစ်သွားအောင်ပြောဆိုပေးတတ်ရမယ်။မိမိကမိမိနဲ့ပတ်သက်တဲ့အကြောင်းတွေကိုကုံတင်ပြီးပြောဆိုလို့ရပေမယ့်သူတပောင်းကိုနှိမ့်ချသွားအောင်တော့မပြောဆိုတတ်ပါဘူး။ဥပမာငါမျိုးသမီးကတော့အလားဆုံးလို့ပြောဆိုလို့ရပေမယ့်တို့တော့ငါမျိုးသမီးကလွဲလို့ကပမာရှုံးဆုံးတော့မပြောဆိုတတ်ပါဘူး။ဒီလောကမှာလူလိမ်လူကောင်းလူဆိုးလူညံ့လူတော်လူကောင်းတွေရှိနေတာကလည်းသဘာဝတရားတွေပါ။အကြောင်းညာတစ်ခုခုကတည်ရှိနေတယ်မြဲနေတယ်ရပ်တည်နိုင်နေတယ်ဆိုတာကတော့မြဲနေရမယ့်အကြောင်းရင်းတွေရှိနေလို့ပါမှန်တယ်မှန်တာယုတ်တိရှိတာမရှိတာပတ်တာပါအရာရာတိုင်းကသူ့အကြောင်းနဲ့သူပဲရှိနေခြင်းဖြစ်ပါနေစဉ်ဖြတ်တန်းနေရတဲ့ဘဝမှာချမ်းသာဒုက္ခဖြင့်ဖြတ်တန်းခြင်းရင်ဖြတ်တင်တာကိုဖြတ်ဖို့ဆွတ်နေတာကိုဆွတ်ဖို့ကျင့်နေတာကိုကျင့်ဖို့လက်ခံတင်တာကိုလက်ခံဖို့လုပ်တင်တာကိုလုပ်ဖို့တော့လိုအပ်ပါလုပ်နေရင်လုပ်ရုံတက်တက်မှရှိနေဖို့လိုတာပါမလုံနိုင်တဲ့အချိန်မှလည်းပြစ်တင်ဝေဖန်ညှဉ်းပန်းခြင်းမျိုးလည်းမလုပ်ဖို့လည်းလိုအပ်ပါတယ်။အစွဲကင်းဖို့လည်းလိုတယ်။အစွဲတွေဖြုတ်နိုင်မှလွတ်လပ်မယ်။အေးချမ်းနိုင်မှဖြစ်ပါတယ်။လူတချို့ကပြောတတ်တယ်။ဒီလောကကြီးကမတရားဘူး။ तू ကမွေးလာတဲ့ချမ်းသာနေတာ။ငါကြတော့မွေးလာတဲ့အိမ်ကိုဆင်းရဲနေတာပဲ။ तू လောက်ကမပြင်းဘူး။ तू လောက်ကမညံ့ဘူး။ဘာဖြစ်လို့ချမ်းသာတဲ့အတိုင်းဝန်းကမွေးဝါးခြင်းမခံရတာလဲ။ငါဘဝအဆဘဝမတရားပါဘူးဆိုပြီးတော့အပြစ်တင်ညှဉ်းပန်းပြောဆိုတတ်ကြပါလား။တကယ်တမ်းကျတော့လက်ရှိအကျိုးတရားတိုင်းမှာအကြောင်းတရားရှိပြီးသားပါသူ့အဖိုးအွားသူ့မိဘကိုချင်းအရင်ကတည်းကကြိုးစားခဲ့ပြီးသားပဲလေဒါကြောင့်ဘဝမှာဘာပဲဖြစ်လာဖြစ်လာအဆတဲ့အကြောင်းတရားရှိပြီးသားမိမိရဲ့နိုင်ငံလူမျိုးဘာသာရဲ့လက်ရှိအခြေအနေတွေကိုလည်းအပြစ်တင်ဝေဖန်သုံးတတ်နေရင်ပြောင်းလဲသွားမှာမဟုတ်ပါ
လက်ခံတင်တာကိုလက်ခံပြုပြင်လို့ရတာချက်ချင်းပြုပြင်ပြောင်းလဲလိုက်ပါဒါမှလူပန်းနဲ့လူလိမ်မှာဖြစ်လာမှာဖြစ်ပါတယ်လူငတုံးလူငမိုက်ဆိုတာပြင်လို့မရတဲ့ဟာတွေကိုအဆုံးမတတ်နိုင်တဲ့အပြစ်တင်ဝေဖန်ဆဲဆိုမှုတွေကိုပဲထပ်ခါတလဲလဲပြုလုပ်နေခြင်းမျိုးပဲဖြစ်ပါတယ်မိမိလူချင်တာကိုပဲအာရုံစူးစိုက်ထားမှာမလူချင်တာကိုအယောင်ကြီးတောင်မတွေးလိုက်ပါနဲ့ကိုအာရုံပြုတာကိုပဲကိုရကြမှာဖြစ်ပါတယ်ဒါမှဆွဲဆောင်ခြင်းညံပေါ့ကျင်းလုံးနေခြင်းဖြစ်ပါတယ်လူတိုင်းကမိမိလာရလမ်းကြောင်းကိုရွေးချယ်လို့မရနိုင်ပါဘူး။သို့တော့ရှင်းဆက်ပြီးသွားမယ့်လမ်းကြောင်းကိုတော့ရွေးချယ်လို့ရပါတယ်။မိမိရဲ့အသိရဲ့အခြေအနေဟာချမ်းသာနေဖြစ်စေ၊ဆင်းရဲနေဖြစ်စေ၊ပညာတတ်ဖြစ်စေ၊ပညာမဲ့ဖြစ်စေအရေးမကြီးပါဘူး။လက်ရှိအခြေအနေမှာလူများဝင်ပြီးကြီးပွားအောင်မြင်အောင်လုပ်ပြပေးနိုင်တော့မိမိလာခဲ့တဲ့လမ်းကြောင်းကိုအထင်သေးကြမှာမဟုတ်တော့ပါဘူး။လက်ရှိဘဝအခြေအနေတွေကိုဘယ်လိုဖြေရှင်းသင့်တယ်လဲဆိုတာကတော့ပတ်ဝန်းကျင်ကိုပြင်လို့ရရင်ပြင်မယ်ပြင်မလို့မရရင်ပြောင်းမယ်ပြောင်းလို့မရရင်အစဉ်ပြင်အောင်လက်ခံလိုက်မယ်ဥပမာပြရမယ်ဆိုပါစို့မန္တလေးမြို့ရဲ့အူချင်ကိုလက်မခံနိုင်လို့အန်တုနေမဲ့အစားစိတ်ဆင်းရဲတာပဲအဖက်တင်နေဖြစ်ပါတယ်အစဉ်ပြေစွာနေထိုင်လို့ကောင်းအောင်အဲကွန်းတက်လိုက်မယ်ပန်ခါတက်လိုက်မယ်ပြုပြင်ပြောင်းလဲ၍လက်ခံလိုက်တာပို့ပြီးတော့ကောင်းအောင်မှာဖြစ်ပါတယ်အတိကတော့ခံစားချက်နဲ့အသွေးမြင်တွေကိုပြောင်းလိုက်ရုံပါပဲပုံမြင်လေးတစ်ပုဒ်ပြောပြချင်ပါတယ်တခါကပညာရှင်ဒုက္ခမင်းကြီးတပါကတော့တရွာလုံးကိုကြွေးကြော်ပြီးပြောထားတာကတော့သူဟာရွာထိပ်မှာရှိတဲ့တောင်ကြီးကိုသူ့ရဲ့ခြေဘွားရောက်အောင်ရွှေ့မယ်တဲ့။ဒါကြောင့်သူကရွာသူရွာသားတွေရဲ့ရှေ့မှာမတ်မတ်ရက်ပြီးတော့တောင်ကိုအမိတ်ပေးလိုက်ပါ။ဟေ့တာငါစီကိုရွှေ့လာခဲ့ငါစီကိုရွှေ့လာခဲ့ဆိုပြီးတော့အချိန်ပေါင်းများစွာအော်ပြောလိုက်ပါ။ဘလို့ပဲအော်အော်တောင်ကရွှေ့မိမှာပါဘူး။နောက်ဆုံးကျတော့သူကခံစားချက်အတွေ့အမြင်ကိုပြောင်းလိုက်တာကတော့ဘာပဲဖြစ်ဖြစ်တောင်းနဲ့နှီးဖို့ပဲလေဒါကြောင့်ငါတောင်းကိုရွှေ့တယ်သူကငါစီကိုမလိုက်ငါသူ့စီကိုသွားမယ်ဆိုပြီးတော့တောင်းစီရတော့လမ်းလျှောက်သွားလိုက်ပါရွာသူရွာသားတွေကသူ့ရဲ့ညံဆုံးဖြတ်ချက်နဲ့လှုပ်ရက်တွေကိုကြည့်ပြီးလိုက်လိုက်လေလေလက်ခုပ်ဩဘာဘေးလိုက်ကြတော့ဒါပဲဘဝနေကြီးကအတိညာနဲ့အတိတရားဖြင့်ဖြတ်တန်းသွားကြမှာဒီလောကကြီးကိုပြောင်းလဲလို့မရရင်ကိုယ့်ကိုယ်ပဲပြောင်းလိုက်ရုံပါပဲစိတ်တိုင်းမကြတော့တွေးမိရင်လေဒီအတိုင်းပဲကျွန်တော်ကျင့်သုံးရမှာဖြစ်ပါမတူတဲ့ရှုဆောင်ကနေအကြောင်းကိစ္စတွေကိုနေရာပြောင်းပြီးကြည့်လို့ရပါတယ်။မိမိရဲ့အသွေးအမြင်ကိုတစ်ချက်ပြောင်းလိုက်ရုံနဲ့ချင်းချက်နေတဲ့စိတ်ကဘာကြီးကလည်းကြီးကျယ်သွားနိုင်ပါလေ။စိတ်ချင်းရင်ဘဝချင်းမယ်စိတ်ချင်းဘဝကျယ်သွားမယ်စိတ်ပြောင်းရင်ဘဝလည်းပြောင်းသွားမှာပါ။ချင်းမွန်းချင်းကလိုသားရစေပါလေ။အပြစ်တင်ဝေဖန်ခြင်းဟာအပြစ်တင်ခံတဲ့သူရဲ့ IQ ဉာဏ်ယူနဲ့အဉ္ဉ်နှင်းကြစေတတ်ပါလေ။ဥပမာဖဲရိုက်တဲ့အချိန်မှာပြန်ဖက်ကိုရှုံးစင်တဲ့နည်းကတော့ပြန်ဖက်ကိုမကြာခဏအပြစ်တင်ဝေဖန်နိုင်ခြင်းမျိုးပဲဖြစ်ပါတယ်။ဝေဖန်ခံရလေလေဒီဖက်သားကစိတ်တူလေးလေးပဲ။စိတ်တူလေးလေးအင်ကျူကြလေလေးပဲ။ဒါကြောင့်အုံနောက်ဖြင့်စဉ်းစားတွေးတော်ခြင်းတွက်ချက်ခြင်းနဲ့ကြက်မှတ်ခြင်းအလုပ်ကိုလုပ်နေတဲ့ကြောင်းသူကြောင်းသားတွေကိုဝေဖန်အပြစ်တင်ဆဲဆိုခြင်းမျိုးကိုဆရာဆရာမတွေကရှောင်ရှားတင်ကြပါလား။ကလေးတွေအိမ်မှာစာချက်တော်ကိုအားမလို့အမရဖြစ်နေရင်လူတိုင်းရဲ့အပြစ်မတင်မင်းသူ့ရဲ့လှုပ်ရက်နဲ့ချက်ပုံချက်ကြီးတွေကိုတော့အပြုတ်ဖက်ဆိုင်ရဲ့အကြံပြုဝေဖန်သုံးသပ်ပြီးတော့တွန်တင်ဆုံးမှတ်ပေးလို့တော့ရပါတယ်။တပတ်သားကိုဝေဖန်ပြောဆိုပြီးတော့တိုက်ခတ်တတ်တဲ့သူဟာလူချစ်လူခင်အယံကိုနှဲစင်နိုင်တဲ့အပြင်လူကြောရွှေကြောပါပြက်လက်စေတတ်ပါဘူး။စီပွားရေးနယ်ပယ်မှာလည်းထင်မကျော်ကြားစေဖို့အယံကိုကြံ့ကြာစေနိုင်ပါတယ်။ဒါကြောင့်မို့ဒီလိုအကျင့်ဆုံးမျိုးတွေကိုတတိကပ်ပြီးဖယ်ရှားပစ်တင်ပါလား။ဝေဖန်ပြစ်တင်ခြင်းပြောင်းပြန်ရလိုက်တော့ချင်းမွန်းချင်းလောက်ရတွေပါဒီလောက်လွယ်တဲ့နီလန်းတွေကိုကျွန်တော်တို့ဘာကြောင့်ဘဝနေနေတဲ့မှာမကြက်တော့ကြတာလဲချင်းမွန်းချင်းကတစ်ဖက်သားရဲ့ IQ နဲ့ EQ ကိုမြင့်တက်စေပြီးတော့အပြုတ်ပဲ့စွမ်းရည်တွေကိုလည်းထွက်ပေါ်စေနိုင်ပါလားတင်းကသူတဘောင်းကိုချင်းမွန်းလေလေတင့်ကိုတဘောချလေလေရေရှည်မှာအချင်းချင်းရဲ့ဆက်ဆံရေးတွေကိုလည်းပုံမှန်ကောင်းမွန်လာအောင်ပြောင်းလဲပေးနိုင်ပါလားကပ္ပာကျော်တန်မြင့်တထေကြီးအန်ဒူကန်နဲ့ကြီးကစကုံးရဆုမှာကပ္ပအချမ်းသာဆုံးပုဂ္ဂိုလ်တူဖြစ်ပါတယ်။သူကပညာတတ်ကြီးမဟုတ်တော့ညာလေသူ့ရဲ့လက်အောက်ငယ်သားတို့ပဲအချင်းမှာပဲတွေ့တွေ့ကောင်းကွက်တွေကိုရှာပြီးတော့ချင်းမွန်းအားပေးတတ်ပါတယ်။တထေကြီးကသူ့မကွယ်လုံးခင်မှာသူတည်ဆုံးသွားခဲ့ရင်သူ့ရဲ့အုပ်ကူရှိမှာစိုက်ပြရမယ့်တိုင်ကိုတော့ကြိုတင်စီစဉ်ရေးထားတာကတော့ဒီအုပ်ကူထဲမှာထောင်ရအိတ်ဆက်နေတဲ့သူကတူတက်ပေါ်၍တာလုံးထက်မြက်တဲ့လူတွေနဲ့တာဆက်ဆံတက်ပြီးတော့အလုတ်လုတ်တက်တဲ့လူပါတဲ့ကဲတထေးကြီးအန်ဒူကန်နဲ့ချင်းကတေသွားတာတော့ကြံပြစ်နေတဲ့လူတွေကိုဆက်လက်ပြီးချင်းမွန်းသွားနေတာမဟုတ်ဘူးလားလို့တထေးကြီးရဲ့လက်အောက်မှာချားလို့ဆိုတဲ့မန်နေဂျာကောင်းတစ်ယောက်ရှိပါတယ်
သူ့ကိုတထဲကတစ်နှစ်ပတ်လုံးနားစာကိုတော်လာဆယ်သိန်းပေးပါလားအဲ့ဒီအချိန်ခါမှာအမေရိကန်နိုင်ငံသားတွေရဲ့တစ်နှစ်လုံးတဦးချင်းဝင်ငွေကတော်လာ3000ပဲရနေတာပါချာလော့စ်ကပညာရေးပိုင်းမှာအရန်ကိုတော်တဲ့သူမဟုတ်ပါဘူးတို့တော့သူ့ရဲ့အားသာချက်ကလက်အောက်ငယ်သားတွေနဲ့ဆက်ဆံရေးကြွချင်းပြီးတော့အချိန်ခါမှာရွေးတစ်ဖက်သားကိုလိုက်လိုက်လဲလဲစိတ်ဝင်စားပြီးချင်းမွန်ပြောဆိုတတ်တဲ့အကျင့်ကောင်းတွေကြောင့်စူပါတထေးကြီးတွေရရှိနေတဲ့ဝင်ဝင်မျိုးကိုရရှိနိုင်ခြင်းပဲဖြစ်ပါတယ်ချာလော့စ်ပြောဆိုတာကတော့လက်အောက်ငယ်သားတွေရဲ့စွမ်းဆောင်မှုစွမ်းရည်တွေကိုအမြန်ဆုံးကျဆုံးစေတဲ့အချက်ကတော့ဝေဖန်ပြစ်တင်ခြင်းနဲ့ဆဲဆိုခြင်းပဲဖြစ်ပါတယ်ပညာတတ်ဖြစ်စေပညာမဲ့ဖြစ်စေစင်ရချမ်းသာတာဖြစ်စေလူတွေကတော့ချင်းမွန်အားပေးတတ်တော့ကွန်ပျူတာပြည့်တဲ့ပတ်ဝန်းကျင်မှာပဲရေရှည်အလုပ်လုပ်ချင်ကြတာပါ။ဒါကြောင့်လုပ်ငန်းခွင်မှာဝေဖန်ဆဲဆိုခြင်းလုပ်ရတွေကို net တက်နဲ့နေစေချင်းမွန်ချင်းလုပ်ရကိုလာတိုးတိုးပြလုပ်ပေးကြပါ။ထူးခြားချက်နဲ့ရလကောင်းတွေမြောက်မထစ်ထင်မြင်ရပါလိမ့်မယ်။ဒီ UI ရှင်းဟွာသူကုမ္ပဏီမှာလည်း Mr. ထန်ကျွင်ဆိုတဲ့မန်နေဂျာကတနစ်ကိုတရုတ်ရွှေငွေတန်တန်းလာစားပေးခြင်းခံရပါတယ်။ Mr. ထန်ကျွင်ပြုတ်မှုတတ်တဲ့အကျင့်ကောင်းတူပါတော့။သူလက်အောက်မှာရှိတဲ့အောက်ခြေဝန်ထမ်းတွေကိုစိတ်သက်မြင့်တင်ပေးတယ်တိုက်တွန်းပေးတယ်တစ်ဖက်သားကိုကြံဖန်ပြီးတော့အကောင်းမြင်ပေးတတ်ပြီးတော့အားကြအားပေးချီးမွမ်းတတ်ပါတယ်အခြေအနေကြည့်ပြီးတော့မေတောင်မြောက်ပေးတတ်ပါတယ်လုံသောအားပေးခြင်းနဲ့တိုက်တွန်းခြင်းကတော့လူတယောက်ရဲ့တိမ်ငုံနေတဲ့အစွမ်းအစတွေနဲ့အကောင်းမြင်စိတ်တွေကိုလည်းဆွတ်ထုတ်ပေးနိုင်ပါတယ်အယီချင်းကောင်းဆိုတာအားပေးချီးမွမ်းမှုကြောင့်ပိုးပို့ပြီးတော့ထွက်လာစေပြီးတော့အပြစ်တင်ဝေဖန်မှုကြောင့်ပိုးပို့ပြီးတော့ပိတ်ဆို့မှုတွေဖြစ်ပေါ်စေတတ်ပါတယ်ချင်းမွန်ချင်းဟာထူးခြားတဲ့ရလဒ်ကိုဖြစ်ပေါ်စေနိုင်တဲ့အကြောင်းရင်းကတော့လူတွေတော်တော်များများကချင်းမွန်ချင်းကိုမျက်မှောက်ပြီးတော့တောင်းတနေတဲ့အခြေအနေမျိုးမှာရှိနေကြလို့ပါလူတိုင်းကစာဝတ်နေရေးအဆင်ပြေပြီးသွားရင်လူချင်းတဲ့အရာကကိုယ့်ကိုယ်ကိုအရေးကြီးကြောင်းနဲ့အရေးပါအရာရောက်တဲ့ပုံကူဖြစ်ကြောင်းခံစားချင်လို့ဖြစ်ပါတယ်နေရာတကာမှာတာလုံနဲ့အတူဖြစ်ချင်ကြတာကတော့လူတွေရဲ့သဘောဝဆန္ဒတွေပါဒီခံစားချက်မျိုးတွေကိုရအောင်ဖန်တီးပေးနိုင်ရင်တင့်ပန်ဝင်းကျန်လူတိုင်းရရှိနိုင်တဲ့အရာတွေကိုမိမိပိုင်ဆိုင်လို့ရပြီးသွားရင်ခံစားချက် feeling ကောင်းသိပ်မလာတော့ဘူးလူတိုင်းမရနိုင်တဲ့အရာတွေကိုပိုင်ဆိုင်လို့ရရင်လူတွေကပို့ပြောက်ဝမ်းမြောက်ဝမ်းသာပြီးပြီဖြစ်တတ်ကြပါလိမ့်ဥပမာပြောမယ်ဆိုရင်အရင်တော့ကလူတိုင်းဆိုင်ကယ်စီးနေတဲ့အချိန်မှာမိမိကမတူကားအစ်တစ်စီးနေရရင်အရန်ကိုပျော်ရွှင်နေမှာပဲအခုခင်မှာတော့လူတွေတော်တော်များများကားဝယ်စီးနိုင်မှာတော့ကားပိုင်ဆိုင်တာကိုအရေးတကြီးခွင့်ချက်လုပ်ပြီးခန်းစားနေမှာမဟုတ်တော့ပါဘူး။အများမပိုင်ဆိုင်ရနေတဲ့မာစီဒီကားကိုမျိုးပို့ပြတ်လိုချင်နေကြတာဟုတ်ဘူးလား။ကဘာကျော်လူမှုဆက်ဆံရေးဂူရူဖြစ်တဲ့တေကန်နဲ့ကြီးကပြောပါလေ။အရေးပါအရာရောက်တဲ့သူမဖြစ်ခံယူလို့တဲ့ဆန္ဒတွေဟာလူနဲ့တရိတ်ဆန်ကြားမှာအရေးကြီးဆုံးတော့ကွာခြားချက်ပဲဖြစ်ပါလေ။အင်ထောင်ရှင်အမျိုးသားတချို့ကတော့မိမိရဲ့အမျိုးသမီးကိုရိုက်နှက်တတ်တာဟာမိမိကအိမ်မှာအရေးပါကြောင်းကိုတတိပြချင်လို့ဖြစ်တတ်ပါလေဒီလိုလုပ်ရမျိုးကိုပြုလုပ်ဖို့ကျွန်တော်လုံးဝမတိုက်တွန်းပါဘူးလုပ်ငန်းအောင်မြင်တဲ့အမျိုးသားတွေကနေရာတကာမှာလေးစားခြင်းအားကိုးခြင်းကွန်ပျူတာချင်းကိုခန်းစားနေရမှာတော့အိမ်မှာအရေးပါလို့ဖြစ်ကြောင်းကိုတတိပြဖို့အနေနဲ့မိမိရဲ့အမျိုးသမီးကိုလိုက်ရိုက်နေမှာမဟုတ်တော့ပါဘူးတဖက်သားလိုအပ်တောင်းတနေတဲ့ချင်းမမှုကတော့အလိုက်တိတိဖြင့်ပေးကမ်းနိုင်ရင်သူဟာသူအရေးပါအရာရောက်တဲ့ပုံကိုဖြစ်နေတယ်လို့ခန်းစားစင်နိုင်ပါလေလူတွေငတ်မှုတောင်းတနေတာကတော့အားပေးချင်းမွန်ချင်းပဲဖြစ်ပါလေမြောက်ပြင်းချင်းမဟုတ်ပါဘူးမြောက်ပြင်းချင်းကတော့ကောင်းကျိုးတဲ့ဆိုးကျိုးဥဒါပို့ပြောပေးတတ်ပါလေမြောက်ပြင်းတဲ့စကားတွေကယဉ်ထဲကလာတဲ့စကားမဟုတ်ပါဘူးသွားကြကနေထွက်လာတဲ့စကားပါမြောက်ပြင်းချင်းကအပေါ်တန်းစားချင်းမွန်စကားတွေဖြစ်ကြပါလေမိမိရဲ့တားငယ်လေးကိုငယ်ငယ်တုန်းကရန်ကြီးရိုင်တိုင်းနဲ့လမ်းလျှောက်တတ်တာကိုလည်းချစ်စရာကောင်းတယ်ဆိုပြီးတော့လက်ခုပ်ပြီးပေးတတ်ကြတာမဟုတ်ဘူးလားလို့ကလေးရဲ့အပြုမူနဲ့ကောင်းကွက်တွေကိုရှားပြလူတကာတွေရဲ့ရှေ့မှာချင်းမွန်းတတ်ကြသေးတယ်။ချင်းမွန်းချင်းကြားမှာချစ်ပင်လာတဲ့ကလေးလေးကတော့ဘာပဲတင်ပေးတင်ပေးတတ်မြောက်ရပါလေ။တို့တော့တော်တော်များများကတော့ငါးနှစ်သားကျော်လာတဲ့အချိန်နောက်ပိုင်းမှာကလေးတွေကိုချင်းမွန်းချင်းနဲ့အားပေးချင်းလုပ်ရတဲ့နည်းသွားကြတတ်ပါလေ။ဒီလိုနဲ့ပဲကလေးလူငယ်တွေကတူးတက်မှုဆွမ်းရည်နဲ့ကြဆင်းလာတော့တာ။ရက်နိုင်ပြီရက်နိုင်ပြီတော်လိုက်တာတော်လိုက်တာဆိုတဲ့စကားတွေကိုကြီးလာတဲ့အချိန်ပြောဆိုပေးဖို့လည်းလိုအပ်ပါလိမ့်တယ်။လူကြီးတချို့ကပြောတယ်ကျွန်တော်တားမှချင်းမွန်ပေးစရာဆိုလို့ဘာတချို့မှမရှိတော့ပါဘူး။တကယ်တော့တည်တည်ချာချာစဉ်းစားကြည့်ပါ။ဒီလောကကြီးမှာချင်းမွန်စရာကောင်းကွက်တွေရှာပါနေတာမဟုတ်ပါဘူး။လာပါတဲ့အရာနဲ့ကောင်းကွက်တွေကိုရှာပွေတဲ့မျက်လုံးပဲရှာပါနေခြင်းပဲဖြစ်ပါတယ်။အတိညာနဲ့အတိတရားတွေကိုသုံးပြီးတော့နေ့စဉ်ဘဝကိုဖြတ်တန်းကြည့်ပါ။ဘဝချင်းမှာရှိနေတဲ့တစ်ပင်ပန်းပန်း
တောကောင်စမ်းချောင်းမြို့ရွာမှာရှိနေတဲ့ရှုခင်းရှုခွက်စတာတွေဟာသူ့ဟာနဲ့သူအရရာတိုင်းကလာပနေပါလေလူတိုင်းနှိပါကသူ့ဟာနဲ့သူလာခွက်ကောင်းခွက်တော်ခွက်တွေရှိနာကြီးပဲအစွမ်းမြင်စိတ်နဲ့ပြစ်တင်တဲ့မျက်လုံးနဲ့ပဲပဝဲချင်ကိုကျွရှူတတ်မယ်ဆိုရင်ဘူးအိုက်တဲ့ရာတူတူဖုံတော်တွေရှွန့်ပွက်တွေအမိုက်ပုံတွေရေဘေးလေဘေးတွေမုန်တိုင်းတွေငလင်းတိုင်းတွေရန်ကားမှုတွေလူရက်မှုတွေလူတက်မှုတွေစတာကိုပဲအာရုံပြုမိမှာချစ်သူကြီးစားဘဝမှာချစ်ချင်းမေတ္တာကိုအခြေခံတဲ့အတွက်အချင်းချင်းကိုကြည်တဲ့မျက်လုံးကလည်းလာပါမှုအားပေးမှုပြည့်စုံနေတဲ့အပြင်အပြုမှုတိုင်းကိုစုံနေကြနေရတိုင်းမှာလည်းလာပါနေတယ်လို့ခံစားမိတတ်ကြပါလေလူတချို့ကလည်းပြောတတ်တာကဒီလူကတော်ပြီးသားပါခတ်ပြီးသားပါချော်ပြီးသားပါလူတိုင်းကသူ့ကိုအားကြတယ်ချီးမွမ်းကြတာကြီးပဲငါသူ့ကိုချီးမွမ်းဆရာမလို့အပ်တော့ပါဘူးလို့ထင်ကြတယ်လို့အပ်ပါသေးတယ်ချီးမွမ်းမှုကဘယ်တော့မှပြေဝလာတယ်ဆိုတာမရှိပါဘူးရင်ထဲကနေထွက်လာတဲ့စကားမျိုးဆိုရင်လူတိုင်းကအမြဲတမ်းနားထောင်ချင်တာကြီးပဲကျွန်တော်ရဲ့စာအုပ်ကိုဝယ်ဖတ်တဲ့စာဖတ်ပရိသတ်ကလည်းရွေးချယ်မှုမှန်ပြီးသားပါတော်ပြီးသားပါသူ့တက်ချင်လို့ပြောင်းလဲချင်လို့ကျွန်တော်ရဲ့စာအုပ်မျိုးကိုဝယ်ဖတ်ကြတာမဟုတ်ဘူးလားလို့ဒီစာစင်လေးကိုပြီးဆုံးအောင်ဖတ်မယ်ဖတ်ပြီးရင်လည်းအတုံးချမယ်ဆိုတာပဲကျွန်တော်ယုံကြည်ပြီးသားပါတို့တော့အကြောင်းအမျိုးမျိုးကြောင့်ပြီးစင်းအောင်မဖတ်နိုင်ပါဆိုလို့လူမှုဆက်ဆံရေးအတိတ်ကတော့ချက်ကိုစာအုပ်ရဲ့နောက်ပိုင်းမှာမရေးတော့ပဲရှေ့ပိုင်းမှာပဲကြိုးတင်အတိတ်ပေးလိုက်ပါမယ်အရေးကြီးလို့လို့ပါဒီတော့ချက်ကအလွယ်ဆုံးအခက်ဆုံးအထီးရောက်ဆုံးငွေကြေးကုန်ကြမှုအနည်းဆုံးနဲ့လူတွေရဲ့အတောင်းတဆုံးရှုပ်ဝဲချက်ကတော့တဖက်သားကိုရှင်ထဲကနေစစ်မှန်တဲ့စိတ်သက်စည်စနာနဲ့ကောင်းကွက်ကိုရှာပြီးတော့လိုက်လိုက်လဲလဲချင်းချင်းချင်းနဲ့ဖြစ်ပါတင့်တိကျစွာချင်းမွန်းတတ်ပါစေကျွန်တော်တို့တဖက်သားကိုချင်းမွန်းတော့မယ်ဆိုရင်ဝဲပင်နေရာကိုချင်းမွန်းတယ်လဲဆိုတာကိုတိတိကျကျပြောထွက်ပေးရမယ်ဥပမာခမည်းတော်ချင်းဆိုတာအရန်ကောင်းတယ်အတန်အရန်ကြည်တာပဲစသည်အဖြစ်ပေါ့ဥပမာအမရဲ့အသားရေကအရန်ကိုလာတာပဲဖြူခွေးလိုက်တာအားကျစရာကြီးဥမာမင်းအင်္ဂလိပ်စကားပြောတာအရန်တော်လိုက်တာလီယူလီသိန်းကလည်းအရန်ပြီးတာပဲဥမာမင်းစပင်ကအရန်ကောင်းတယ်နှက်မောင်းနေတာပဲစသဖြင့်ကုံယူချင်းမွန်ပေးရမယ့်နေရာမျိုးတိတိကျကျဖွင့်ပြောလိုက်ပါနိုင်ငံခြားသားတွေကတစ်ဖက်သားကိုချင်းမွန်ရတော့မယ်ဆိုရင်ဝမ်းမလေးတတ်ပါဘူးချင်းမွန်ပေးရမယ့်အချက်ကိုလည်းတိတိကျကျပြောထွက်တတ်ပါပဲတစ်ဖက်သားရဲ့အရေးချင်းတွေကိုလည်းဂုဏ်ပြုတတ်ပါတယ်သူတို့ကချင်းမွန်ချင်းစကားတွေကိုလုံးထွေးပြီးတော့မပြောဆိုတတ်ကြပါဘူးဥမာမင်းချက်တဲ့အစားစာတွေအရန်ကောင်းတယ်လို့ပြောမယ့်အစားမင်းချက်တဲ့ဒီချက်သားစီပင်ဟင်းကစားလို့အရန်ကောင်းလိုက်တာလို့တီးကြပြတ်သားစွာချင်းမွန်ချင်းကချင်းမွန်ခံရတဲ့သူကိုဆက်ပြီးတော့လှုပ်ချင်တဲ့စွမ်းအားတွေပို့ပြီးတော့ထပ်ပေါ်စိတ်ပါတယ်စိတ်ထဲမှာလည်းသူ့ကိုအမှန်တကယ်အတိမတ်ပြုရာကိုလည်းတက်ရောက်စေနိုင်ပါတယ်ခင်ဗျားကဖြတ်ထိုးညံအရန်ကောင်းတယ်ညံထက်လိုက်တာဆိုပြီးတော့တစ်ဖက်သားရဲ့အားသာချက်တစ်ခုခုကိုချင်းမွန်ပေးလိုက်ရင်သူကညံထက်ယုံတင်မကတော့ပါဘူးတွင်မင်ကိုပါကောင်းလာအောင်စီကံလေးရှိလာအောင်ကြိုးစားပြီးတော့ပြုပြင်ပြောင်းလဲတော့တာပဲတခုကောင်းလာရင်နောက်ထပ်တခုဆက်ပြီးတော့ကောင်းသွားချင်တာကလူတွေရဲ့တဘာဝပဲဖြစ်ပါတယ်သူတဘာကိုတော်တယ်လာတယ်လို့ပြောလိုက်မိရင်သူကဘယ်နေရာမှာတော်တယ်လဲဘယ်အပိုင်းမှာလာနေတယ်လဲဆိုတာကိုအရင်သိချင်တော့တာပဲဒါကြောင့်တဝက်တစ်ပြက်မထိမရောက်တဲ့ချင်းမွမှုမျိုးကိုမပြောဆိုသင့်ပါဘူးတီးကြလေးလေးတစ်ဖက်သားကိုစိတ်ဝင်စားကြောင်းပြသရန်ရောက်လေလေပါဥပမာငါကမင်းကိုအင်္ဂလိပ်လိုကျွမ်းကျင်စွာပြောတတ်တာရဲ့အချိန်တိကျပြီးတော့ဂတိတည်တတ်တဲ့အကျင့်ကောင်းတွေကိုအရန်သဘောကျတာပဲလို့တခုကောင်းကိုချင်းမွန်းလေလေတကူလုံးကောင်းအောင်ဆက်ပြီးတော့ကြိုးစားချင်လေလေပဲဖြစ်ပါတယ်။တစ်ဖက်သားကိုချင်းမွန်းရမှာဘယ်နိုင်ငံကျော်မင်းသားဘယ်နိုင်ငံကျော်မင်းသမီးဘယ်ကဘာကျော်တဲ့ပုံကူနဲ့တူနေတယ်လို့ပြောပြလိုက်ရင်ပို့ပြီးတော့သဘောကျတတ်ပါတယ်။တို့တော့နိုင်ရှင်ပေးလိုက်တဲ့မင်းသားကရုပ်ဆိုးပြီးတော့လူဆိုးအဖြစ်နဲ့ပဲတရုတ်ဆောင်တက်တယ်ဆိုရင်သူနဲ့တူတယ်လို့ပဲပြောဆိုတင်ပါဘူးနာမည်ကြီးသူတွေနဲ့နိုင်ရှင်ပေးရင်ဥပမာမိမိရဲ့အမျိုးသမီးကိုမိမရဲ့မင်းကျော်တဲ့သမင်းကျော်ကဟိုယူတရားစားတော့ဆိုင်ရဲ့စပုံမှုလက်ရာတိုင်းမဲ့ကောင်းလိုက်တာနောက်ထပ်ဥပမာဒီလိုလာတဲ့သမီးရှိတာဆိုတာကမွေးတဲ့အမေကမိသန်းနှုနဲ့တူနေလို့ဒီလိုလာတော့မွေးနိုင်တာဗောဗျာဥပမာတတီးဆိုင်မှာဈေးဝယ်မယ်ဆိုရင်ဦးလေးကျွန်တော်ကိုခြိုတဲ့ဖရဲတီးရွေးပေးတော့လို့ပြောမယ့်အစားဦးလေးဟိုတနေ့ကရွေးပေးလိုက်တဲ့ဖရဲတီးကကျွန်တော်စားဖို့တည်းများအချို့ဆုံးပဲလို့ခံစားရတယ်ဒီနေ့လည်းကူရွေးပေးအောင်ဗျာကျွန်တော်မရွေးတတ်လို့ပါလို့ပြောပေးလိုက်ရင်တတိတန်ကခန်းတိုင်းထက်ခြိုတဲ့ဖရဲတီးကိုစိတ်ရှည်လက်ရှည်နဲ့ပဲတလုံးချင်းပုတ်ပြီးတော့ရွေးပေးတော့မှာပဲသူတပားကိုတင်ပေးဖို့တဲ့စကားကောင်းတွေကိုမှတ်သားထားရင်အခွင့်အသင့်တဲ့အချိန်မှာဆွဲထုတ်ပြီးအသုံးချလို့ရပါတယ်ဥပမာ
ဆရာကျွန်တော်ကိုတင်ပြပေးဘူးတဲ့လူကျော်ဆိုတာရွှေကျော်လူကျော်ဆိုတာငွေကျော်လူကျော်ဆိုတာအရင်နည်းပါဆိုတဲ့စကားတွေကိုကျွန်တော်အမြဲတမ်းမှတ်သားပြီးတော့ရောက်ရအရက်မှကျင့်သုံးလိုက်တဲ့အတွက်အခုဆိုရင်လုပ်ငန်းမှာပိုးပို့ပြီးအဆင်ပြေလာပါတယ်ဆရာနောက်ထပ်ဥပမာငါလူတိုင်းကိုချင်းမွန်းတတ်တယ်မင်းလည်းအပါဝင်ပါပဲလို့ပြောမယ့်အစားငါလူတိုင်းကိုချင်းမွန်းဖို့ခဲရင်တယ်မင်းကတော့ငါမချင်းမွန်းလို့ကိုမနေနိုင်တော့ဘူးလို့ပြောပေးကြည့်လိုက်ပါဒုတိယစကားပို့ပြီးတော့ကြိုက်ချင်မှဖြစ်ပါတယ်မိမိချင်းမွန်းမဲ့သူကိုနိုင်ငံကျော်ကဘာကျော်တဲ့နာမည်ကြီးပုဂ္ဂိုလ်တွေနဲ့တွဲပြီးတော့ချင်းမွန်းအားကြပေးလိုက်ပါရလက်ကပို့ပြီးတော့ထူချားစေပါတယ်ဥပမာဒီလောကမှာကျွန်တော်စံတင်ထားတဲ့လူနှစ်ယောက်ပဲရှိတယ်တယောက်ကဘုချောအောင်ဆန်းဖြစ်ပြီးတော့နောက်တယောက်ကတော့ဆရာပါပဲလို့ပြောပေးကြည့်လိုက်ပါစီးပွားရေးလောကမှာကျွန်တော်အလေးစားဆုံးပုဂ္ဂိုလ်နှစ်ဦးကတော့ပထမကဟောင်ကောင်စူပါတထေးကြီးလီကာရှင်ဒုတိယကမြင်းမဲဖြစ်ပါတယ်မြန်မာပြည်မှာကျွန်တော်အလေးစားဆုံးပုဂ္ဂိုလ်နှစ်ဦးကနံပါတ်1ဘောချောအောင်စံနမနှစ်ကကျွန်တော်ချစ်တဲ့အဖြေပဲဖြစ်ပါတယ်လို့ပြောပေးလိုက်ပါငါအကျိတ်ဆုံးဟင်းချက်ကောင်းလို့နှစ်ဦးပဲရှိတယ်တယောက်ကငါအရန်ချစ်တဲ့အမေနောက်တယောက်ကငါအရန်ချစ်တဲ့ငါရဲ့မိန်းမပဲဖြစ်ပါတယ်လို့စတဲ့အဖြစ်အမျိုးအစားလိုက်ခွဲ၍ချင်းမွန်းတတ်ဖို့လိုအပ်ပါတယ်ဥပမာဒီလောကကြီးမှာကျွန်တော်အလေးအစားဆုံးပုဂ္ဂိုလ်နှစ်မျိုးကတော့တင့်လူသားတွေရဲ့ဂျမ်းမာရေးကိုစောက်ရှောက်ပြီးတော့ကာကွယ်ပေးနေတဲ့ဇယံဝန်တွေနဲ့ပညာရေးပိုင်းမှာအာကျုံမှန်တဲ့အစွမ်းကုန်နာသုံးနာဖြင့်ပေးဆက်နေတဲ့ကျောင်းဆရာတွေပဲဖြစ်ပါတယ်သူတစ်ပါးကောင်းစားနေတဲ့အချိန်နဲ့ရာထူးတက်နေတဲ့အချိန်မှာလည်းချင်းမွန်းမှုပေးတတ်ရမယ်တစ်ဖက်သားနဲ့စကားလက်ဆုံးကြတဲ့အချိန်မှာသူကရာထူးတက်သွားတဲ့အကြောင်းအိမ်ဝယ်တဲ့အကြောင်းကားဝယ်တဲ့အကြောင်းနဲ့တိုးတက်မှုအကြောင်းတွေကိုပြောပြနေတာကသူ့ရဲ့ဝမ်းသာမှုကိုမျှဝေပေးခြင်းနဲ့အပြင်သူ့ကိုချင်းမွန်းအားကြပေးဖို့အရေးအမွေပြသရလည်းဖြစ်ပေါ်နေပါတယ်ဒါကိုတင်ကအလိုက်တတီဖြင့်ချက်ချင်းချင်းမွန်းအားကြပေးလိုက်ပါစီးပွားရေးအကြောင်းဆွေးနွေးနေခိုင်မှာတစ်ဖက်သားကရုပ်တရက်သူ့သားအကြောင်းကိုပြောပြလာမယ်တပ်ပုံကိုပါပြပေးလာမယ်ဆိုရင်တင်ကစီးပွားရေးအကြောင်းကိုဆွေးနွေးနေတဲ့အိဆာကိုခေတ္တခဏရပ်နာပြီးတော့သူ့သားချောချောင်းတော်ချောင်းကောင်းချောင်းပို့ပြီးစိတ်ဝင်စားပြီးတော့ပြောဆိုပေးရပါမယ်ဒါမှသူကတင်တဲ့အတူစီးပွားရေးပို့ပြီးလှုပ်ဖြစ်လာမှာဖြစ်ပါတယ်လိမ့်စာကတ်တစ်ခုခုပေးလိုက်ချက်ချင်းသိမ့်လိုက်တာမျိုးမလုပ်တင်ပါဘူးကံမှာပါတဲ့လုပ်ငန်းနယ်မြေအမျိုးအစားရာထူးတွေကိုရှင်းမွန်းအားကြပေးလို့ရတဲ့အပြင်သူ့ရဲ့ဆိုင်နဲ့ပတ်သက်ပြီးတော့ထုတ်ကုန်တစ်ခုထဲမှာတစ်ခုခုကိုဝယ်ယူနိုင်ရင်လည်းအားပေးလိုက်ပါဆက်ဆံရေးနယ်ပယ်မှာမတွန့်တုံမိဖို့လည်းလိုအပ်ပါတယ်ကိုမကြိုက်တဲ့ PC တွေကိုရောင်းနေရင်လည်းဝေဖန်တိုက်ခိုက်ခြင်းမျိုးမလုပ်တင်ပါဘူးလူတိုင်းကမိမိတတ်နိုင်တဲ့အရည်ချင်းဖြင့်အကောင်းဆုံးရွေးချယ်မှုမျိုးကိုလုပ်နေတာချီဖြစ်ပါတယ်လိမ့်စာကတ်တစ်ခုခုရတိုင်းတေးချစွာဖတ်ပြီးရင်ရိုးရိုးတေးတေးတင်းစီထားလိုက်ပါလက်နဲ့ကင်ပြီးတော့စပွဲပေါ်မှာခောက်နေတာမျိုးလိမ့်နေတာမျိုးကိရစံပြစ်ထားတာမျိုးကိုမလုပ်တင်ပါဘူးသူများရဲ့နာမည်ကိုပြပြတတဖြင့်အကျဉ်းချင်းရွတ်ဆိုပေးရပါမယ်လိမ့်စံကတ်မှာပါတဲ့နာမည်ကိုချင်းမွန်းချင်းဟာလူကိုတွန်ဝိုက်ပြီးချင်းမွန်းတာနဲ့တူပါတယ်ဥပမာနာမည်ကကိုတန်းအောင်ဖြစ်နေရင်ဟာတော်တော်နမိတ်ကောင်းတဲ့နာမည်ပဲတန်းကျွတ်တထေးလည်းဖြစ်နိုင်တယ်အောင်မြင်သူလည်းဖြစ်နိုင်တဲ့နာမည်ကောင်းပဲဖြစ်ပါတယ်နာမည်ကဘာအသိပဲကိုဆိုလိုနေတာလဲဆိုတာကိုကြိုပြီးတော့မြင်ပေးတတ်ရမယ်နမိတ်ကောင်းပြဆိုပေးနေတဲ့နာမည်ဆိုရင်ချက်ချင်းဖွင့်ဟမှချင်းမွန်းပေးလိုက်ပါအစိုးဖက်ဆိုင်ရာနမိတ်ပါနေဥဆောင်မရှင်းပြလိုက်ပါနဲ့တစ်ဖက်သားကြိုက်ချင်းမှကြိုက်မှဖြစ်ပါတယ်သူဘာကြောင့်အဲ့ဒီနာမည်ကိုရွေးချယ်တယ်လဲဆိုတာကိုလည်းစုံစမ်းမေးမြန်းကြည့်လို့ရပါတယ်နာမည်မှာထူးခြားချက်မတွေ့ခဲ့ရင်လည်းရာထူးကိုရှာကြံပြီးတော့ချင်းမွန်းပေးပါဥပမာမန်နေဂျင်းဒါရိုက်တာဆိုတဲ့ရာထူးကိုတွေ့လိုက်ရရင်ဟာအားကြလိုက်တာဗျာဒီအရွယ်နဲ့မန်နေဂျင်းဒါရိုက်တာဖြစ်နေပြီကျောင်းဆရာနေပြပေတင်စရာဂျမ်းမာရေမှုစတဲ့အသက်မွေးဝမ်းကြောင်းအလုပ်လုပ်နေတာကိုတည်ရရင်ဟာအားကြလိုက်တာဗျာခင်ဗျားတို့လုပ်တဲ့အလုပ်ကကုန်ရှိပြီးတော့လူသားအကျိုးပြုတဲ့အလုပ်တွေအချီပဲစတဲ့အပြင်ချီးမွမ်းပေးလိုက်ပါဦးစွာချက်ချင်းနှုတ်ဆက်တတ်ပါစေလုပ်ငန်းအခွင့်မှာပဲဖြစ်ဖြစ်တမျိုးမျိုးတနေရရာမှာပဲဖြစ်ဖြစ်ရောက်ရနေရာတိုင်းမှာတစ်ဖက်သားကိုဦးစွာနှုတ်ဆက်ပေးလိုက်ပါဦးစွာဖုံးဆက်ပြီးသူ့ကိုတတိယကြောင်းအကြောင်းကြားပေးလိုက်ပါဦးစွာနှုတ်ဆက်ခြင်းရဲ့လုပ်ရက်ကတဖက်သားကိုလေးစားခြင်းတန်ဖိုးထားခြင်းနဲ့စိတ်ထဲမှာမှတ်သားထားခြင်းကိုပြသရလဲရောက်စေပါတယ်။ကိုကစပြီးတော့ဦးစွာနှုတ်ဆက်လိုက်ရင်ကိုယ့်ရဲ့ဂုဏ်တိတ်ခါအောက်ကျသွားမယ်လို့မထင်လိုက်ကြပါနဲ့။တကယ်တမ်းဒီလုပ်ရက်ကမိမိရဲ့စိတ်သဘောထားကြီးမြတ်ချောင်းကိုလည်းပြသရတာမျိုးလည်းဖြစ်ပေါ်စေပါတယ်။ကိုယ့်ကိုယ်ကိုယုံကြည်မှုရှိတဲ့သူကတဖက်သားကိုဦးစွာချက်ချင်းနှုတ်ဆက်တတ်တဲ့အကျင့်ရှိပါတယ်။အလုပ်ကွင်းမှာမိမိထက်ကြီးတဲ့သူဖြစ်ဖြစ်ငယ်တဲ့သူပဲဖြစ်ဖြစ်ဥစွာနှုတ်ဆက်တတ်ခြင်းဟာနေရာတကာမှာလူချစ်လူခင်များစေတတ်ပါတယ်။အလုရှင်ရဲ့ဆွဲတင်ခံရမှုဥဆောင်သူရဲ့မျက်နှာလိုက်မှုကိုမရတတ်တည်ဘူးဆိုရင်ကိုယ့်ရဲ့အကျင့်ကိုစမ်းစစ်ကြည့်လိုက်ပါ။ကိုကအမြဲတမ်းတစ်ဖက်သားကိုဥစွာနှုတ်ဆက်တတ်သလား၊ဆက်ဆံတတ်သလား၊ကူညီပေးတတ်သလား၊ကမ်းလှမ်းတတ်သလား၊ဘေးကမ်းမှုရရှိတတ်ပါသလားလို့
အောင်မင်းရလမ်းကြောင်းကိုသွားတဲ့ခီးစင်မှာအကျင့်ကောင်းမွေးတဲ့ခီးစင်ပဲဖြစ်ပါတယ်။အကျင့်ကောင်းတစ်ခုခုကိုအသက်25နှစ်မတိုင်မီမှာအကျင့်ဖြင့်မွေးမြူသွားလိုက်ပါ။ဒေဆုံးတဲ့အထိပါသွားပိုကောင်းတာပေါ့ဗျာ။ခောက်ရိုးကျိုးနေတဲ့အကျင့်ဆိုးတွေကပြင်ရခက်သက်ပါတယ်။ဒါကြောင့်ဥစွာနှုတ်ဆက်ဥစွာကူညီဥစွာပေးကမ်းတာတို့ဥစွာမိတ်ဖွဲ့တာတို့ဥစွာစာဖတ်တာတို့လေလာတင်ယူတာတို့ဇွဲကောင်းတာတို့ရက်လက်ရောင်လှုပ်တာတို့လူတော်တိုးရဲတာတို့ပဆက်ဖွင့်ဆိုတတ်တာတို့အချိန်မှန်တာတို့ယူတီလေးစားတတ်တာတို့တန်ဖိုးထားတတ်တာတို့အခွင့်လန်းကောင်းရှာပွေတတ်တာနဲ့ဖန်တီးတတ်တာတို့ယိုးတာဂတိတီတာတွင်ပြင်ကောင်းတာပဆက်ချိုတာချီမွန်းတတ်တာစတဲ့ဖြင့်ဒါတွေကငငယ်ကဲ့မွေးမြူထားမယ်အကျင့်ကောင်းတွေပဲဖြစ်ပါတယ်အကျင့်ပါသွားရင်တမင်တကာပြုမှုလှုပ်ရှားရတယ်လို့မထင်ရတော့ပါဘူးဆက်ဆံရေးအသက်ပညာကိုလည်းငငယ်ကလေးမွေးမြူရမယ်အကျင့်ကောင်းလေးကြီးပဲဖြစ်ပါတယ်ဆက်ဆံရေးအသက်ပညာကိုငယ်ကလေးလိလတင်ယူထားပါစီးပွားဖြစ်စေတဲ့အရင်းဒီထဲမှာလည်းပါဝင်နေပါတယ်အလုတ်ကွင်းမှာမိမိရဲ့နေ့စဉ်အချင်းကိုအုံဖြုံးနေတာက၈နိုင်လောက်ရှိနေတတ်ပါတယ်လုပ်ငန်းခွင်ဆိုတာလဲကိုယ့်ရဲ့တုတ္တရအိမ်လိုမျိုးနေရာမျိုးဖြစ်နေပါပြီဒါကြောင့်ကိုယ့်ရဲ့လက်တပေပတ်လည်မှာရှိနေတဲ့လူတွေကိုတဲ့အမပေါင်းနိုင်ဘူးဆိုရင်အဟန့်သားတွေအခက်ခဲတွေဘလောက်များနေမှာလဲလို့လူတွေကိုလိုအပ်မှကပ်ပေါင်းတာမျိုးမဖြစ်ပါစေနဲ့မလိုအပ်ခင်မှာအရင်ခင်မင်းရင်းနှီးအောင်ပေါင်းထားမှာဖြစ်ပါတယ်မိမိမှာရှိထားတဲ့အစွမ်းစတွေအရည်ချင်းတွေကိုအခွင့်အခါကြုံတိုင်းထုတ်သုံးတတ်ပါသလားလို့လူတွေကိုကိုဆွဲတင်ချင်လောက်အောင်မားကတ်တင်းရောဆင်းတတ်ပါသလားလို့ဒါမှမဟုတ်နေရာတကာမှာတွက်ကပ်နေတတ်ပါသလားလိုအပ်ချက်တွေကိုအစည်းအဝေးတိုင်းမှာဥစွာတင်ပြတတ်ပါသလားအိမ်အတွက်ဆိုင်အတွက်ကုမ္ပဏီအတွက်တိုးတက်စေဖို့အပက်ပက်မှလည်းဥစည်းဥဆောင်ပါဝင်ပူးပေါင်းလုပ်ကိုင်ဆောင်ရွက်ပေးတတ်ပါသလားလို့ဒါကိုကျွန်တော်တို့စမ်းသပ်ရမှာဖြစ်ပါတယ်။ဆက်ဆံရေးကောင်းလာစေဖို့ကိုယ့်ကိုမေးမြန်းမယ်၊မေးခွန်းကောင်းတွေကိုမေးပေးပါ။အမေးကောင်းမှအဖေကောင်းထွက်လာပါမယ်။ကွယ်ရာမှာအုပ်စုဖွဲ့ပြီးတော့အသင်ဖြင့်ပြောဆိုမှုဟာလုပ်ငန်းခွင်မှာစီယုံမှုနည်းစေတယ်လို့အချင်းချင်းယုံကြည်လေးစားမှုလည်းနည်းပါစေပါတယ်။ပြောချင်တယ်ဆိုရင်လည်းကွယ်ရာမှာကောင်းတဲ့တင်များများပြောကြပေးပါ။ကိုပြုတ်တဲ့ကံပဲ့တင်တယ်ကိုထံပြန်ရောက်စမြဲပါ။ရောက်ရရမှာတသားဆောက်ခဲ့ပါ။တတိုင်းမှာခတ်ခဲ့ပါနဲ့။ပေါင်းနေကြ၊ဆုံနေကြ၊တွင်းနေကြလူတွေကထူးထူးခြားခြားပြောင်းလဲမှုရှိလာရင်လဲချက်ချင်းလက်ငင်းချီးမွမ်းပေးလိုက်ပါ။တစ်ဖက်သားရဲ့ပြောင်းလဲမှုတွေကိုသင်ကအစဉ်မြဲဗျူးဆိုင်နေကြောင်းလဲပြန်သားနေခြင်းမျိုးလည်းဖြစ်ပါတယ်။ဥမာမင်းဒီနေ့ညက်လိုက်တဲ့စပင်ပုံစံကကြီးလို့ကောင်းလိုက်တဲ့အပြင်ပို့ပြီးတော့လူပြိုသွားသလိုပဲ။ဥမာမင်းရဲ့အသားရေကဒီလို Aero Engine မျိုးနဲ့အရန်ကိုလိုက်ဖက်ပါတယ်။ဥမာမင်းအခုတုံးနေတဲ့ iPhone 6 ကအရန်ကြိုက်တယ်အိုမာဒီနေ့ဆရာအားကစားဝတ်စုံနဲ့ဆိုတော့လူငယ်တယောက်လိုပဲတက်ကြွမှုအပြည့်ကြီးလို့ကောင်းလိုက်တာဗျာရှင်မွန်တန်ကအချိန်မီဖို့အချိန်ကြိုက်ဖို့လိုအပ်ပါတယ်လွန်ခဲ့တဲ့တပတ်ကိစ္စကိုပြန်ဖော်ပြီးတော့ရှင်မွန်ပေးရင်တိတ်မထူးခြားတော့ပါဘူး CNIK LINKE LIKE LOV LOVE KARE LIKE AND LOVE ဖြစ်နေရင်ပြောထွက်ရပါမယ်တစ်ဖက်သားကို view site တယ်သဘောကျတယ်ချစ်တယ်ဆိုတာပါဇက်ကနေပြောထွက်ဖို့တော့လိုအပ်ပါသေးတယ်စိတ်ဖွင့်နေမှနှုတ်ကပွင့်လာမှဖြစ်ပါတယ်။ဆက်ဆံရေးကိုစိတ်နဲ့ဆက်ဆံနေခြင်းမျိုးမဟုတ်ပါ။ Action လှုပ်ဆောင်ချက်ဖြင့်တက်တည်ပြပေးရပါမယ်။ဥမာပန်းစီပိုးပေးတာမျိုးပေါ့။လက်ဆောင်တစ်ခုခုပေးတာမျိုးပေါ့။လူငယ်တွေချစ်သူကြီးစားထားကြရင်လည်းအပြန်အလှန်ချစ်နှစ်သက်ကြောင်းကိုလည်း Action ဖြင့်ပြသက်ပါတယ်။ချစ်တယ်ဆိုရင်ပြောထွက်ရမှဖြစ်ပါတယ်။အိမ်ထောင်ကျသွားရင်လည်းအိမ်ထောင်တက်တန်းဘလောက်ပဲကြာရှည်နေပါစေ။အချင်းချင်းအခွင့်အခါကြုံတိုင်းကျန်တာသာတော့ဝိဖက်သားတို့ I love you ပြောဆိုတာတို့နှမ်းရှုပ်တာပန်းပေးတာစိတ်ရှိတာချောမော်တာတီးခန့်တာချင်းမွန်းတာအားပေးတာတွေကိုအသေးမွားကိစ္စဆိုပြီးတော့မကျင့်တာမဖြစ်ပါစေနဲ့မိမိတို့ရေရှည်ဆက်ဆံရေးအတွက်ချောစီဖြစ်စေပါလေချင်းမွန်းတဲ့အချိန်မှာမိမိနဲ့နိုင်ရှင်မှုပြုလုပ်ပေးလိုက်ပါတစ်ဖက်သားကိုယ့်ထက်တာနေတယ်လို့ထင်မြင်စေချင်ရင်ကိုယ့်ကိုနှိမ်ချပြီးတော့ဆက်ဆံပေးလိုက်ပါဥပမာကိုယ့်ထက်တောင်ပြောဆိုတဲ့နည်းကတော့ငါကအိမ်ဒီပိုင်းဆိုင်ရာမှာမင်းတဲ့ကိုအားနည်းနေပါတယ်။ငါကမင်းစီမှာဒီပညာရက်တွေကိုများများတင်ယူဖို့လိုအပ်နေပြီ။ငါ့ကိုတင်ပေးပါဦးနော်။စသည်ဖြင့်ပေါ့ဗျာ။သူများကကိုယ့်ထက်တာလဲလို့ပေါ်လွင်အောင်ချီးမွမ်းပေးလိုက်တဲ့အခါမှာမိမိကသူ့ထက်နဲ့နဲ့နှိမ်ချပေးနေရတယ်လို့ခံစားရတဲ့ခံစားချက်တွေကခိတ္တကနလေးပဲဖြစ်စေမှာပါ။တစ်ဖက်သားကလည်းကိုယ့်ရဲ့ချီးမွမ်းတန်ကိုကြားရရင်မခံနိုင်တော့ပဲကိုယ့်ကိုပြန်ပြီးတော့ချက်ချင်းချီးမွမ်းပေးလာမှာပါ။ကိုယ့်ရဲ့ရာသူကုံပကာသနာတွေမြင့်နေတဲ့အချိန်မှာတစ်ဖက်သားကိုချီးမွမ်းပေးလိုက်ရင်ပို့ပြီးတော့ဟတ်ထိစေတတ်ပါလေ။ဥပမာမန်နေဂျင်းဒါရိုက်တာကနောက်လိုက်ကိုမင်းဒီအရွယ်မှာဒီလောက်ကြိုးစားနေတော့တွေ့ရတာကအယံဝမ်းတာနဲ့မင်းကငါ့အရွယ်ရောက်လာရင်မင်းကငါ့ထက်ဆယ်ဆပို့ပြီးတော့တော်နေမှာပို့ပြီးတော့ချမ်းသာနေဦးမှာအားကျလိုက်တာကွာ
တဖက်သားကိုမိမိထက်သားကြောင်းချင်းမှုပေးလေလေချင်းမှုပေးတဲ့လူကိုပို့ပြီးတော့သဘောကျလေလေပါပဲသိပ္ပံပညာရှင်တွေရဲ့လေးလာစမ်းသပ်မှုအရာလူလေးမျိုးထက်ကတင်ဘလူလူမျိုးတွေပို့ပြီးတော့သဘောကျတတ်ပါတယ်လေဥမာတဲ့အစွမ်းစမြင့်ပြီးတော့အမားနဲ့တက်တဲ့သူနဲ့အစွမ်းစမြင့်ပြီးတော့အမားရှိတက်တဲ့သူ3အစွမ်းစတန်မှန်ဖြစ်ပြီးတော့အမားနဲ့တက်တဲ့သူ4အစွမ်းစတန်မှန်ဖြစ်ပြီးတော့အမားရှိတက်တဲ့သူလူတွေတော်တော်များများကအစွမ်းစမြင့်ပြီးတော့အမားရှိတက်တာနဲ့အားနည်းချက်ရှိတာကိုပို့ပြီးတော့သဘောကျတတ်ကြပါတယ်ဥပမာအိုင်းစတိုင်းကအရန်တော်တဲ့သိပ္ပံပညာရှင်ကြီးဖြစ်ပြီးတော့စပင်ဆုပ်ဖွားကြီးပုံစံမျိုးဖြစ်နေတာမျိုးပေါ့အိုင်းစတိုင်းကလူသားတွေအတွက်မှားသားတဲ့စကားကိုတချို့ကျွန်တော်ပြောပြချင်ပါတယ်အိုင်းစတိုင်းကပြောလဲဆိုတော့မနေ့ကမှတင်ယူပါတဲ့ယနေ့အတွက်ရှင်းလင်းပါမနေ့ဖြန်အတွက်မျှော်လင့်ချက်ထားပါတဲ့အာရှမှာအချမ်းသာဆုံး e-commerce တထေးကြီး Jack Ma ကအရန်တော်ပြီးတော့ရုပ်ရည်အတင်းတင်းရှိနေတဲ့ပုံစံမျိုးပေါ့ဗျာကိုကအပက်ပက်မှာအရန်တော်နေတာတော့ကိုတော်နေကြောင်းနေရာတကာမှမပြရပါဘူးတခါတလေကိုပရိတ်သက်ကမိမိထက်တာချောင်းကိုပြတ်တက်ပေးနိုင်ရမယ်ဥမာရုပ်ရှင်တရုတ်ဆောင်ဟာတာမင်းသားဖြစ်တဲ့မစ္စတာပင်းတို့ဂျင်ကာရီတို့ဟောင်ကောင်ဟာတာရုပ်ရှင်မင်းသားကြီးဖြစ်တဲ့ဇိုရှင်းစုတို့သူတို့တွေကပရိတ်သက်တွေသူတို့ထက်တာတယ်ဆိုတာကိုပေါ်လွင်အောင်ရိုက်နိုင်ကြပါလေဒါကြောင့်လူကြိုက်များပြီးကဘာကျော်လို့ရုပ်ရှင်မင်းသားတွေဖြစ်နေကြတာပါသူတို့ရိုက်ခဲဖူးတဲ့ရုပ်ရှင်တွေကိုကြည့်ကြည့်ပါကြည့်နေတဲ့ပရိတ်သက်တွေကမကြာခဏရင်မောနေရတယ်သူများကိုကြည့်ပြီးတော့ရင်မောခြင်းဟာကိုကအထက်စီးရနေတဲ့ခံစားချက်မျိုးကိုခံစားမလို့ပါပဲ။ကဘာကျော်တဲ့လူဆောင်ကောင်းတွေရဲ့အထုပ်ပတိကိုဖတ်ကြည့်ပါ။ရေးခံရတဲ့သူရဲ့ငငယ်တုန်းကဘလောက်ဆင်းရဲခဲ့တယ်လဲ။ဘလောက်အဆင်မပြေခဲ့တယ်လဲ။ဘလောက်ခက်ခဲတယ်လဲဆိုတာကိုပေါ်လွင်အောင်ရေးထားတာပါ။ဥပမာသမရလင်ကွန်းတို့တီထွင်ပါရဂူကြီးဖြစ်တဲ့အက်ဒီဆင်တို့ရဲ့အကြောင်းပေါ့ဗျာ။ကဘာအရရက်မှာရှိတဲ့မြင့်ချောင်းအင်းအိုင်းတွေရေတခွန်းတွေစတာတွေဟာလမ်းကြောင်းမျိုးစုံဖြင့်နောက်ဆုံးတော့ပင်လယ်ပြင်မှာသွားဆုံစီတော့တာပဲ။ဘဲကြောင့်ဆိုတော့ပင်လယ်ပင်ကနှိမ့်ရမှာအမြဲတမ်းတည်ရှိနေလို့ပဲဖြစ်ပါတယ်။ဒါကြောင့်သူများအထက်မှာနေချင်ရင်တခါတလေနှိမ့်ရမှာနေပြရပါတယ်။အေးအပိုင်းမှာအရန်တော်ပြီးပြီးအပိုင်းမှာအားနည်းချက်ပြတ်တတ်ပါစေ။ဥမာတင်ကလူအများကြားမှာရုပ်ရည်ကလည်းချောတယ်၊စာလည်းတော်တယ်၊အားကစားမှာလည်းထူးချွန်နေတယ်ဆိုရင်တင်နဲ့ပေါင်းနေကြလူတွေကဘယ်လိုလုပ်ပြောနိုင်ကြမှာလဲ။ဒါကြောင့်မိမိကအပက်ပက်မှာတော်နေကြောင်းပြသမယ့်အစားနေရာတချို့မှာလည်းအားနည်းချက်လေးရှိတတ်ကြောင်းလည်းပြသရပါမယ်။ဥမာတခြင်းမဆိုတတ်ဘူး၊ကျွန်တော်ဟင်းမချက်တတ်ဘူး၊ကောင်းမောင်းတော်မကြွန့်ကျင်ဘူးစတဲ့အဖြစ်ပေါ့ဗျာ။ A အပိုင်းမှာမြင့်နေရင် B အပိုင်းမှာနှိမ့်ချလိုက်ပါ။အနောက်တိုင်းမှာဆိုရွတ်စကားသခွန်းရှိတာတော့ဘသူမှတည်နေတဲ့ခွေးကိုသွားမကန်ကြပါဘူးတဲ့။ဒါကြောင့်တင့်မှာဆွဲဆောင်မှုနဲ့အားသာချက်တစ်ခုခုရှိနေတော့တင့်ကိုပုံစံမျိုးမျိုးဖြင့်လာပြီးတော့ဝေဖန်ထိုက်ခိုက်ကြမှာပဲ။ကိုက ID ဘိုက်မှာသူတကာတဲ့တော်တယ်ဆိုတာကိုတက်တည်ပြနိုင်ပေမဲ့တခြားနေရာမျိုးမှာအားနဲ့ချက်ရှိနေကြောင်းလည်းပြန်သက်ပေးတတ်ရမယ်။ဒါအပြင်တစ်ဖက်သားမှလည်းဘဝရည်တည်နိုင်ဖို့လှုပ်ရှားဖို့အားသာချက်ကောင်းရှိနေပြီသားဆိုတာကိုလည်းရှာဖွေဖော်ထုတ်ပြီးတော့အားပေးနိုင်ရမယ်။လူတော်လူကောင်းတွေဟာနေရာတကာမှာသူများရဲ့အားနဲ့ချက်ကိုလိုက်ရှာနေခြင်းမျိုးမဟုတ်ပါဘူး။သူများမှရှိနေတဲ့အားသာချက်ကိုရှာဖွေပြီးတော့အတိမတ်ပြုပေးတာလို့၊စွပေးတာလို့၊မြင့်တင်ပေးတာလို့၊ကုန်တင်ပေးတာမျိုးတော့လှုပ်ပေးတင်ပါတယ်။ကောင်းွက်ကိုရှာပြီးတော့ပေါင်းမယ်ဆိုရင်လောကကြီးမှာပေါင်းဆရာလူတွေကြီးပဲဖြစ်ပါတယ်။ဆိုးွက်ကိုရှာပြီးတော့ပေါင်းမယ်ဆိုရင်ပေါင်းဆရာတယောက်မှရှိမည်မဟုတ်ပါဘူး။ No one is perfect ။ဘယ်သူမှအရင်ရတတ်မဲ့ပြည့်စုံနိုင်ကြပါဘူး။မားရင်တောင်းပန်လိုက်ကြပါ။ဆက်ဆံရေးမှာကိုမားကြောင့်ဥစွာအရင်တောင်းပန်လိုက်ရင်တစ်ဖက်သားကိုမျက်နှာသာရစေနိုင်ပါတယ်။ဒေကာနယ်ကြီးရဲ့အဖြစ်ဖြစ်တစ်ခုပါ။နယူးယောက်မှာသူနေထိုင်တဲ့အချိန်တုန်းကဒေကာနယ်ကြီးရဲ့အိမ်ရှိမှာဗိဓုပန်းချံကြီးတစ်ခုရှိပါတယ်။တနေ့မှာသူကသူမွေးထားတဲ့ခွေးကိုဆွဲပြီးတော့ပန်းချံထဲမှာလမ်းလျှောက်နေပါတယ်။လျှောက်နေရင်းနဲ့ပဲပန်းချံထဲမှာတာဝန်ကျနေတဲ့ရဲတအုပ်နဲ့ပပင်းတိုးမိလိုက်ပါတယ်။ရဲကခွေးပစက်မှာအဆွတ်မတက်ထားရင်တန်ငွေရိုက်နိုင်ကြောင်းလည်းသူ့ကိုချက်ချင်းပြောပြလိုက်ပါတယ်။နောက်တနေ့မှာလည်းကားနဲ့ကြီးကခွေးနဲ့အတူပန်းချံမှာလမ်းလျှောက်နေကြပါတယ်။ခွေးပစက်မှာအဆွတ်တက်ဖို့လည်းမေ့သွားပါတယ်။တနေ့ပဲသူဟာလမ်းမှာသူ့ကိုတတိပေးခဲ့ဖူးတဲ့ရဲနဲ့ပြန်ပြီးတော့ပပင်းတိုးလိုက်တဲ့အတွက်သူကရဲမင်းကြီးကိုဥစွာချက်ချင်းပြောလိုက်တာက sorry ပဲဗျာကျွန်တော်မားသွားပါတယ်တောင်းပန်ပါတယ်ခွေးပစက်ဆွတ်ဖို့ရဲမင်းကြီးကတတိပေးဖူးပြီးသားပါလို့ပြောပြီးတာနဲ့ရဲကသူ့ကိုနားလဲပြီးတော့ခွင့်လွှတ်လိုက်ပြန်ပါတယ်ဘဲကြောင့်ဆိုတော့သူကရဲမင်းကြီးကိုဥစွာအရင်တောင်းပန်လိုက်တဲ့အတွက်ရဲကမျက်နှာသာရသွားစီတယ်လို့မျိုးဖြစ်ပေါ်စေပါတယ်အိမ်မှာလုပ်ငန်းခွင်မှာပြဿနာကြီးကြီးတေးတေးဖြစ်ခဲ့ရင်လေလူကြီးလူငယ်ကြားမမရွေးပညာရသူမရွေးအချင်းချင်းအပြန်အလှန်မိမိမားချောင်းကိုဥစွာချက်ချင်းတောင်းပန်တတ်တဲ့အကျင့်ကောင်းကိုမွေးတမ်းရမယ်
ရာထုံငယ်သူကရာထုံကြီးသူဥစွာမားကြောင်းဝန်ခံတာမျိုးတောင်းပန်တာမျိုးတော့လုပ်ပေးတတ်ရင်လူကြီးသူကိုမျက်နှာတန်ရစေပြီးစိတ်တော်သာကြီးမြတ်ကြောင်းမြင့်မြတ်ကြောင်းလည်းပေါ်လွင်စေပါတယ်တခါတလေလူကြီးတွေရဲ့လှုပ်ရက်တွေမှာလည်းမားတတ်ကြပါတယ်မားခဲ့ရင်လည်းလူငယ်ကိုတောင်းပန်လိုက်ပါဒီလှုပ်ရက်ကြောင့်လူငယ်ကတင့်ကိုပို့ပြီးတော့လေးစားလာမှာဖြစ်ပါတယ်ရေရှည်ဆက်ဆံရင်လည်းပို့ပြီးတော့ကောင်းတဲ့ကောင်းလာစေမှာပါပါဇက်ဖြင့်ဖွင့်ပြောဖို့ဝင်လေးခင်ရင်တော့ဆက်ရွတ်တူလေးနဲ့ရေးပြီးတော့တုံးမဟုတ် message ပို့ပြီးတော့တမမဟုတ် Facebook တို့ Viber တို့ WeChat စသည်အားဖြင့်တုံးပြီးတော့ရိုက်ပြီးတော့ပို့ပေးနိုင်ပါတယ်ဆက်ဆံရေးပုံမကောင်းမစေနိုင်တဲ့အထောက်အကူ PC တိုင်းနဲ့နီလန်ကောင်းတွေကိုအသုံးပြုပေးလိုက်ပါချင်းမချင်းကိုတဖေးဖေးချင်းမြင့်တင်ပေးပါလူတွေရဲ့တဘာဝကမိမိရဲ့ပိုင်ဆိုင်မှုတွေယာဓုတွေကိုနေ့စဉ်နေ့တိုင်းပို့ပို့ပြီးတော့တုတ်တက်လာတာမျိုးကိုစိုက်တက်ပြီးတော့ညော့သွားတာမျိုးမနစ်မြုပ်ကြပါဘူးဒါကြောင့်အခုခေတ်စားနေတဲ့ network marketing မှာကိုယ်စလဲတွေကယာတုတက်မြန်တဲ့ plan တွေလစဉ်လတိုင်းမှာအမှတ်ပေါင်းပေးခြင်း plan မျိုးတွေကိုပို့ပြီးတော့ရွေးချယ်တတ်ကြပါတယ်။အကယ်၍ခရမ်းချင်းကြီးတပိတ်တာတော့ဝင်ရင်ရောင်းတဲ့သူကတင့်ကိုတပိတ်တာကြောကြောမှန်းပြီးတော့ချင်းမိတ်လိုက်မယ်။ချင်းနေရင်လည်းပဲပို့သွားတာကိုသိတော့သူကတလုံးချင်းတပိတ်တာထိရောက်အောင်နှုတ်ယူလိုက်ပါတယ်။ဒီလောက်ရက်မျိုးကိုတင်သဘောကျမှာမဟုတ်ပါ။အကယ်၍သူက80ကျပ်သားလောက်အရင်မှန်းပြီးတော့ချိန်ထက်ပေးလိုက်တယ်။ချင်းနေရင်လည်းပဲလူတာကိုတိနေတော့တလုံးချင်းထပ်ထက်ပေးပါတယ်။တပိတ်တာရောက်တဲ့အချိန်မှာနောက်ထပ်တလုံးထပ်ပို့ပေးလိုက်ပြီးတင်ကသူ့ကိုအရန်သဘောကျသွားပြီးတော့ရေရှည်ဖောက်တဲ့တောင်ဖြစ်သွားနိုင်ပါတယ်။ဝယ်သူတိုင်းကရပြီးသားနှုတ်တာမျိုးမကြိုက်တတ်ပါဘူး။နည်းနည်းလေးပို့ပို့ပြီးတော့ပေးတတ်တာမျိုးကိုပို့ပြီးတော့ကြိုက်တတ်ကြပါတယ်။ဥပမာရပြီးသားလားစာတွေကိုနှုတ်ပြီးပေးလိုက်ရင်ဝန်ထမ်းတွေကသဘောကျမှာမဟုတ်ကြပါဘူး။ကျွန်တော်လူငယ်တုန်းကနေကြစိတ်အရန်ကြိုက်ပါတယ်။စေတဲ့မှာတော့ဝယ်တိုင်းရောင်းတဲ့ဆိုင်ရှင်ကခုနလုံးကျွန်တော်ပြောလိုက်တဲ့ခရမ်းချင်းကြီးချိန်တဲ့အတိုင်းပိုးပို့ပြီးတော့ထည့်ပေးတတ်တဲ့အတွက်အဲ့ဒီဆိုင်ကိုပဲအမြဲတမ်းတွားရောက်ပြီးတော့အားပေးခဲ့မှုပါတယ် Secret စီးပွားရေးစနစ်မှာကုမ္ပဏီအရန်များနေတဲ့အတွက်စာလုံးသူကိုမဲဆွဲတဲ့အနေနဲ့ကုမ္ပဏီတချို့ကသူတို့ရဲ့ထုတ်ကုန်တွေကို20ရာခိုင်နှုန်း free အပိုလက်ဆောင်ထည့်ပေးတာမျိုးတို့နှစ်ခုဝယ်ရင်တစ်ခုလက်ဆောင်ပေးတာမျိုးလုပ်ပေးတတ်ပါတယ်ကျွန်တော်ရဲ့စာဖတ်ပြိတ်တက်လဲကြုံမှုမယ်လို့ထင်ပါတယ်နည်းနည်းလေးပူပင်းရင်စိုက်တတ်တာလူသားတွေရဲ့တဘာဝပဲမဟုတ်ဘူးလားလို့မိညာမှာမိညာတို့တိုးတက်လာကြောင်းကိုပေါ်လွင်အောင်ပြောပြပေးပါဥပမာမင်းလူပြိုတုံးကကိုရီးယားမင်းသားပုံစံမျိုးကွာအခုတော့စူပါတထေးကြီးပုံစံမျိုးတော်ဖြစ်နေပြီအားကြလိုက်တာကွာဥပမာမင်းကုမ္ပဏီရောက်ခါစမှစကားတော်တိတ်မပြောရဲဘူးအခုတော့ဟော်ပြောရေးဆရာကြီးတော်ဖြစ်နေပြီမိညာမှာမိညာတို့ကြာစင်းလာကြောင်းကိုပေါ်လွင်အောင်မပြောဆိုပါနဲ့မင်းလူပြိုတုံးကကိုရီးယားမင်းသားနဲ့တူတယ်အခုတော့ဖက်တီပုတ်ကြီးတောင်ဖြစ်နေပြီဥပမာနင်းကကြောင်းတက်တုံးကကွင်းတော့အရန်လာတာပဲအခုတော့အန်တီကြီးနဲ့တူနေပြီတဖက်သားကကိုကိုနှိမ်ချပြီးပြောဆိုတဲ့အချိန်မှာမိမိကအလိုက်တိတိဖြင့်ပြန်၍မင့်တင်ပေးတတ်ဖို့လိုအပ်ပါတယ်တဖက်သားကိုမြင့်ရမှာထားပြီးကိုကိုကိုနှိမ်ရမှာဆက်ဆံပေးလိုက်ရင်သူကကိုကိုသဘောကျလာမှာဖြစ်ပါတယ်ဥပမာတဖက်သားကတင့်ကိုကျွန်တော်ကအင်္ဂလိပ်စာသိမကျွမ်းဘူးပါရာပြန်တာမားတာရှင်ထောက်ပြနော်ပြင်ပေးတင်ပေးနော်လို့ပြောလာခဲ့ရင်တင်ကသူ့ကိုအလိုက်တိတိဖြင့်ခမရအင်္ဂလိပ်စာသားမကျွမ်းဘူးလို့ပြောတာပါဒီလောက်ကောင်းတဲ့ပါတာပြန်စာအုပ်မျိုးကျွန်တော်မဖတ်ဘူးပါဘူးကျွန်တော်ဒါဆိုရင်ဘလို့ရေးရမှန်းတော့မတိဘူးအားကြလိုက်တာဗျာလို့ပြန်ပြောပြရမှာဖြစ်ပါတယ်ဥစွာအရင်ချင်းမွန်းပေးပြီးမှအပြုတ်ဖက်ဆိုင်ရန်ဝေဖန်သုံးသပ်ပေးပါအများရဲ့ရှေ့မှာတရရဝေဖန်သုံးမယ်ဆိုရင်တစ်ဖက်သားကိုမျက်နှာသာပေးရပါတယ်အများရဲ့ရှေ့မှာအတန်ကျယ်ကျယ်ဖြင့်អော်စဲတာမျိုးပေါ်တင်ပြောတာမျိုးအကြံပေးတာနဲ့ပြုပြင်ပေးတာမျိုးကိုရှောင်ရှားပေးတတ်ရမယ်။အကရွေတစ်ဖက်သားကိုပြုပြင်ပေးခြင်းနဲ့တင်ပေးပြင်ပေးခြင်းနဲ့ဆိုရင်တီးတန့်ရုံခန်းမှာခေါ်ဆိုပြီးတော့ပြောဆိုခြင်းကအကောင်းဆုံးနည်းပဲဖြစ်ပါတယ်။မနေနိုင်လောက်အောင်ကိုပဲမပြောရင်မဖြစ်ဘူးဆိုရင်တော့တစ်ဖက်သားကိုဥစွာရင်ချင်းမွန်ပေးပြီးမှလိုအပ်တာကိုထောက်ပြပေးလိုက်ရင်သူကခံနိုင်ပါသေးတယ်။ဥပမာမိရဲ့လက်ရည်ကပြောစရာမလိုအောင်ကိုတိုက်ရက်တယ်။တို့တော့ငါးနဲ့ရှစ်ကိုတီအောင်တော့ရေးပေးနော်။ဥမာမင်းဖြေတဲ့အင်္ဂလိပ်စာကအမတ်ကအရန်ကိုကောင်းတယ်သူတို့ကအတန်ထွက်ကိုလည်းပြီးတော့အောင်လေ့ကျင့်လိုက်အောင်ဥပမာအမေချက်တဲ့ချက်သားဟင်းကသမင်းဆိုင်ရောင်းတာထက်တောင်းကောင်းတယ်ဒါပေမဲ့ဒီနေ့ချက်တဲ့ဟင်းကစားနေနေလေးများများသွားသလားလို့ဥပမာအမျိုးသားတွေဟာစက်ပြာရည်အရင်လူပြီးမှနှခမ်းမွေးတွေမုတ်စိတ်မွေးတွေရိတ်တယ်လို့မျိုးပေါ့ဗျာဒါမှချက်ရတွေရှရတွေနဲပါစေမင်းဒါကြောင့်ကြိုတင်ချင်းမွန်ပြီးမှဝေဖန်သုံးသပ်ပေးပါတပင်ဆိုတာအခောက်နဲ့အသက်ရှင်နေတယ်လို့မျိုးလူဆိုတာမျက်နှာနဲ့အသက်ရှင်နေကြတာဖြစ်ပါတယ်။ယုံကြည်အားကိုးကြောင်းနဲ့ပြောပြလိုက်ပါ။ငါစိတ်ထဲမှာမင်းပဲရှိတယ်။မင်းမှမင်းပဲဆိုတာကိုတည်အောင်ပြောပြလိုက်ပါ။ဥပမာမင်းပဲဒီအလုပ်မျိုးတွေကိုလုပ်ပေးနိုင်တာပါ။အားကိုးစရာဆိုလို့မင်းပဲရှိတာ
မင်းပဲပါတာပြန်ပေးနိုင်တာပါငါမျက်စိထဲမှာမင်းပဲရှိတာမထွက်ကိုမထွက်ပါဘူးငါချစ်တာမင်းပဲရှိတာမင်းကလွဲလို့ငါဘူးမှမယူနိုင်ပါဘူးဒီကုမ္ပဏီမှာငါအယုံကြည်ရဆုံးကတော့မင်းပဲရှိတာပါငါမြို့လက်လွဲပေးလိုက်ပြီမင်းပဲလုပ်နိုင်တယ်ဆိုတာငါယုံကြည်ပြီးသားပါငါအားကိုးပြီးသားပါမင်းမလိုက်မဖြစ်ဘူးမင်းမရှိမဖြစ်ဘူးဒီဘွဲကမင်းပါဖို့ပါမှဖြစ်မှာဒီအပြောဆိုမျိုးတွေကတဖက်သားကိုအရေးပါကြောင်းအာကိုရကြောင်းနဲ့တန်ဖိုးထားကြောင်းကိုပြသရလဲရောက်စီပါတယ်ဝန်ထမ်းတွေကိုတာဝန်နဲ့ယာသူပေးလိုက်ရင်လဲအချင်းလေးတွေကိုကြည့်ပြီးတော့နေရမှမြင့်ရလို့ယာသူနာမည်တွေပြောင်းပြီးတော့တက်ပေးရပါမယ်ထူးခြားတဲ့နာမည်ပြောင်းသုံးပေးရင်တဖက်သားကပို့ပြီးတော့သဘောကျတတ်ပါတယ်ဥပမာတန်ရှင်တာဝန်ခံလို့ပြောမယ့်အစားကုမ္ပဏီစိန်လန်းဆိုပြီးတာယာရေးဌာနရဲ့မန်နေဂျာအိမ်ဖော်လို့နာမည်တက်မဲ့အစားအိမ်မှုကိစ္စနဲ့တန်ရှင်ရင်းကြည့်ချက်သူကုမ္ပဏီမှာလုပ်တက်များပြီးတော့အသက်ကြီးလာတဲ့သူကိုအငိမ့်စားထွေထွေမန်နေဂျာလို့ခေါ်ဆိုမဲ့အစားကုမ္ပဏီရဲ့ဝါရင်အကြံပေးပုဂ္ဂိုလ်လို့နာမည်တက်ပေးလိုက်ပါမမျော်လင့်တဲ့နေရာမှာချင်းမှုမှုလုပ်ပေးလိုက်ပါအရန်လာတဲ့မိန်းကလေးကိုနေရာတကာမှာသူ့ရဲ့လှပမှုကိုချင်းမွန်းပေးမဲ့အစားသူ့ရဲ့အကျင့်စရိတ်တကိုချင်းတိတ်ခါအရင်ချင်းဇွဲလုံးလာဝိရိယနဲ့ဖြတ်ထိုးညံပိုင်းဆိုင်ရာကိုချင်းမွန်းပေးလိုက်ပါ။ဘာကြောင့်လဲဆိုတော့သူ့ရဲ့လှပမှုကိုလူတိုင်းကချင်းမွန်းပေးနေကြဖြစ်နေတဲ့အတွက်မဆန်းတော့ပါဘူး။သူမမျောလင်းတဲ့နေရာမှာချင်းမွန်းမှုမျိုးပေးလိုက်ရင်ပို့ပြီးတော့အမတ်ရစေတတ်ပါရဲ့။သူတပားရဲ့တမှုထူးခြားတဲ့အားသာချက်ကိုရှာဖွေတွေးရှိဖို့အတွက်အစဉ်အမြဲတတိထားပြီးတော့အကဲခတ်တက်ရမယ်။လူတွေကိုစိတ်ဝင်စားတတ်ရင်လူတိုင်းရဲ့အားသာချက်ကိုရှာတွေ့နိုင်ပါတယ်။လောကကြီးမှာစိတ်ဝင်စားစရာအကောင်းဆုံးနဲ့လေ့လာစရာအကောင်းဆုံးကတော့လူတွေပဲဖြစ်ပါတယ်။လူတွေတော်တော်များများကကိုယ့်ကိုယ်ကိုစိတ်ဝင်စားကြပါဘူး။နာမည်ကြီးတဲ့ပုဂ္ဂိုလ်တွေ၊မင်းသားမင်းသမီးတွေကိုပဲပို့ပြီးတော့စိတ်ဝင်စားတတ်ကြပါတယ်။ဒါကြောင့်လူတချို့ကမင်းသားမင်းသမီးတွေကိုချီပဲဖြစ်ချင်ကြတယ်။ကိုယ့်ကိုယ်တော့မဖြစ်ချင်ကြတော့ဘူးလေ။အနောက်တိုင်းပညာရှင်ဒုက္ခမိန်ကြီးဆိုကရီတီပြောဆိုတာကတော့ကိုယ့်ကိုတည်အောင်လုပ်ပါတဲ့။တကယ်တမ်းကကိုကိုတီအောင်ကိုကိုကိုနားလည်အောင်ကြိုးစားမှဖြစ်ပါတယ်။ကို့အချောင်းကိုတီထားမှဘာပြင်ရမလဲ။ဘာဖြည့်ပေးရမလဲဆိုတာကိုရှာဖွေတွေ့ရှိမှဖြစ်ပါတယ်။ပညာရပိုင်းဆိုင်ရမှာတခုခုကျွမ်းကျင်တဲ့ပညာရှင်တွေကိုသူ့ရဲ့ပညာကိုချီးမွမ်းမဲ့အစားတစ်ဖက်သားကိုကူညီတတ်တဲ့သူရဲ့စိတ်နေသဘောထားကိုပို့ပြီးတော့ချီးမွမ်းပေးတင်ပါတယ်။ဥပမာတက္ကစီဒရိုက်ဘာကိုကားမောင်းတာကျွမ်းကျင်တယ်လို့ချီးမွမ်းမဲ့အစားသူရဲ့ကားကိုတတ်တတ်ရရတန်ရှင်းအောင်ထုတ်ထားတာလို့သူကားကိုစီးရတဲ့အတွက်စိတ်ချမ်းသာရတယ်ဆိုတာကိုဥစွာချင်းမွန်ပေးလိုက်ပါသူကမထင်မှတ်တဲ့ဝန်ဆောင်မှုနဲ့ဆက်ဆံရင်းတွေပေးလာမှာဖြစ်ပါတယ်အထူးတလဲတန်ဖိုးထားချင်းမွန်ချင်းတမာရိုးကြချင်းမွန်စကားတွေကိုတော့ကြားနေကြဖြစ်နေရင်ရိုးအီလာတတ်ပါတယ်ဒါကြောင့်လိုအပ်ရင်အထူးတလဲပို့ပြီးတော့ထူးခြားစေတဲ့ချင်းမွန်မှုမျိုးကိုပြောဆိုပေးတတ်ရပါမယ်တခါတော့ကကိုမျိုးဆိုတဲ့ပညာတတ်လူငယ်တစ်ယောက်ရှိပါတယ်သူကသူပိုးပန်းနေတဲ့မိန်းကလေးကိုတမာရိုးကြနီလန်းဖြစ်တဲ့လတယ်တော်တယ်ဆိုတာမျိုးမချင်းမွန်းတော့ပါဘူးသူချစ်တဲ့မိန်းကလေးကိုရီစားစားနဲ့ထည့်ရေးပေးလိုက်တာကတော့မင်းဟာမိုးဘော်ကကြဆင်းလာတဲ့နှစ်သမီးလေးလားဘာကြောင့်ငါနဲ့ရေဆက်ရှိပြီးလာတွေ့ဆုံရသလဲတဲ့သူအတွင်းနဲ့သူ့စကားကိုနိုင်ငံကျော်တဲ့ကဘာကျော်တဲ့ပုံကိုယ်တွေနဲ့နိုင်ရှင်မှုပေးလိုက်ပါကျွန်တော်ကားအတက်တစည်းဝယ်တဲ့အချိန်မှာကျွန်တော်ဇနီးတဲ့ကပြောတာတော့ကိုတဲ့ကားအစ်စ်ဝင်မယ်ဆိုရင်ကားအဟောင်းတော့ရောင်းပြလိုက်ပါလားတဲ့။ဥစ္စာပစ္စည်းတမျိုးမျိုးတိုးလာရင်ပူပင်မှုတစ်ခုသက်တိုးလာတယ်တဲ့။ဒါကြောင့်ကျွန်တော်ပြန်ပြောလိုက်တာကတော့အရင်တုန်းကမင်းကကိုယ့်ကိုပတ်စံလျှောက်သုံးတတ်တယ်လို့ပဲပြောတတ်ပါတယ်။အခုတော့ညံပါတဲ့စကားမျိုးတော့ပြောဆိုတတ်ပြီ။မင်းပြောတာလည်းမှန်ပါပဲ။အိုင်းစတိုင်းလည်းပြောဖူးတယ်လေ။ဥစ္စာပစ္စည်းတစ်ခုခုတိုးလာတိုင်းဟာပူပင်စရာဆုံးယောက်ခလုတ်တစ်ခုဖြစ်ပေါ်စေတယ်တဲ့။ဒါကြောင့်ကျွန်တော်ဟာဇနီးတဲ့ရဲ့အသွေးနဲ့စကားကိုကဘာကျော်အိုင်းစတိုင်းနဲ့နိုင်ရှင်ပြလိုက်တဲ့အတွက်သူအယံကိုပျော်သွားပုံရတယ်။တစ်ဖက်သားကိုချီးမွမ်းတော့မယ်ဆိုရင်တိုက်ရိုက်တော့၎င်း၊တွယ်ဝိုက်တော့၎င်းချီးမွမ်းမှုပေးတတ်ရပါမယ်။အောင်မြင်သူများနဲ့နိုင်ရှင်ပြီးချီးမွမ်းပေးရင်ကိုယ့်ကိုပို့ပြီးတန်ဖိုးထားတတ်လာမယ်။ပို့ပြီးတော့လောင်လဲကြိုးစားလာပါလိမ့်မယ်။တွယ်ဝိုက်ပြီးချီးမွမ်းခြင်းနဲ့အများရဲ့ရှေ့မှာအချင်းမျိုးချီးမွမ်းပေးခြင်း။ဥပမာတန်ကကျွန်တော်ရဲ့တထင်မန်နေဂျင်းဒါရိုက်တာဦးအောင်အောင်ပါတဖက်သားရဲ့ယာသူကိုမတိသေးတဲ့သူရဲ့ရှေ့မှာကိုယ်ယူဝင့်ကြွားစွာပြောဆိုမိတ်ဆက်ပေးတတ်ရပါမယ်။ကျွန်တော်ရဲ့တင်တန်းမှာလုပ်ငန်းရှင်အမျိုးသမီးတို့ကတင်တန်းစင်းတဲ့အချိန်မှာချက်ချင်းထပြီးတော့သူ့ရဲ့ feedback ခံစားချက်တွေကိုအများရဲ့ရှေ့မှာထွက်ပြီးပြောပြပါမယ်။ကျွန်တော်ကအများရဲ့ရှေ့မှာသူ့ကိုချီးကျူးပေးလိုက်ပါတယ်။သူ့ရဲ့ခင်ပွန်းကလွန်ခဲ့တဲ့နှစ်မှာတင်တန်းလာတတ်တဲ့အချိန်မှာလည်းအရန်ကိုတက်ကြွလမ်းဆန်းပြီးတော့
သူ့လူမျိုးပဲပြောရဲဆိုရဲတတ်တဲ့အကြောင်းကိုအများရဲ့ရှိမှသူ့ကိုရောသူ့ရဲ့ခင်မုန်းကိုပါချီးမွမ်းပေးလိုက်ပါတယ်ဒီအကြောင်းတွေကို तू ကအင်ရောက်ရင် तू အမျိုးသားဟုသာပြန်ပြောလိုက်ရင်တော့ဘလောက်များဝမ်းသာလိုက်မလဲလို့ဒါကြောင့်ကွယ်ရံမှာ तू တပားရဲ့ကောင်းကြောင်းနဲ့တော်ကြောင်းကိုတိုက်ရိုက်ဖြစ်စေတယ်ဝိုက်ဖြစ်စေအားပါတရချီးမွမ်းပေးတတ်ပါစေသူ့ဘာရဲ့နောက်ကွယ်မှာအကောင်းဖြစ်စေအဆိုးဖြစ်စေပြောဆိုပေးလိုက်ရင်အနည်းနဲ့အမြန်တူးစီတို့ရောက်သွားမှာပါဒါကြောင့်ကွယ်ရံမှာတစ်ဖက်သားရဲ့အသင်အဖင်းတွေကိုဘယ်တော့မှမပြောဆိုမိပါနဲ့လူမုန်းများစေတတ်ပါနဲ့ထပ်ပြီးတော့တတိပေးချင်ပါတယ်ကွယ်ရံမှာတစ်ဖက်သားရဲ့အသင်ဖင်းတွေကိုဘယ်တော့မှမပြောဆိုလိုက်ပါနဲ့လူမုန်းများစေပါတယ်အနည်းနဲ့အမြန်တူးစီရောက်ကိုရောက်သွားမှာဖြစ်ပါတယ်ပထမပုဂ္ဂိုလ်ကဒုတိယပုဂ္ဂိုလ်ရဲ့ရှေ့မှာတတိယပုဂ္ဂိုလ်ချင်းမွန်းပေးလိုက်ပါချင်းမွန်းခံရတဲ့တတိယပုဂ္ဂိုလ်ကပထမပုဂ္ဂိုလ်ပို့ပို့ပြီးတော့သဘောကျလာမှာဖြစ်ပါတယ်ကဲတင်ကတင့်တငယ်ချင်းနဲ့သူစားတော့ဆိုင်တစ်ခုခုမှာမာစားနေတဲ့အချိန်မှာတငယ်ချင်းရဲ့ရှေ့မှာပဲအဲ့ဒီဆိုင်ရဲ့ဝန်ထမ်းတွေရဲ့ဝန်ဆောင်မှုတွေကဘလောက်ကောင်းကြောင်းဘလောက်တော်ကြောင်းကိုအတန်ကျဲကျဲဖြင့်ဝန်ထမ်းတွေကြားတော့ပြောပြကြည့်လိုက်ပါအဲ့ဒီဆိုင်မှာရှိတဲ့ဝန်ထမ်းတွေကတင့်ဝန်သဘောကျပြီးတော့ပို့ပြီးတော့ဝန်ဆောင်မှုတွေပေးလာတာကိုသတိထားမိမှာဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်ကိုတွေ့ကျင့်ခဲ့တဲ့နိုင်လန်းတွေဖြစ်နေကြပါတယ်။နောက်တနည်းကတော့တတိယလူရဲ့စကားဒုတိယလူကိုချီးမွမ်းတတ်ပါစေ။ဥပမာမနေချာဥမာမောင်ကပြောတယ်တဲ့။ကိုရွှေပအတော်ဆုံးနဲ့တန်ဝန်အကျေဆုံးဝန်ထမ်းဖြစ်တယ်တဲ့။ခင်ဗျားကသူအရန်ချီးကျူးတာပဲ။တတိယပုဂ္ဂိုလ်ပြောတဲ့စကားဖြစ်နေပေမဲ့မိမိရဲ့နှုတ်ဖြင့်ချီးမွမ်းထွက်လာတဲ့အတွက်မိမိကိုယ်တိုင်ချီးမွမ်းပေးနေတယ်လို့မျိုးပဲဖြစ်စေပါတယ်။ဥမာကျွန်တော်သားကပြောတယ်ဆရာကစာတင်ပြတာအရန်ကောင်းတယ်တော်လည်းအရန်တော်တာတဲ့ဒီစကားတွေကသားပဲပြောပြောအဖေပဲပြောပြောအရေးမကြီးပါဘူးမြောက်စလုံးကသူ့ကိုချီးမွမ်းပေးတယ်လို့မျိုးတက်ရောက်စေပါတယ်အိမ်မှာရှိနေတဲ့သားသမီးတွေကိုချီးမွမ်းတော့မယ်ဆိုရင်ကျူရှင်ဆရာမကပြောတယ်သားကမညံအရန်ကောင်းပြီးဖြစ်ထုံးညံလဲထက်မြက်တယ်တဲ့ပွင့်လင်းတယ်တဲ့ဒီအပြောတွေကြောင့်သားဖြစ်တဲ့သူကပို့ပို့ပြီးတော့စူးစမ်းပြီးတော့စာချက်လာမှဖြစ်ပါတယ်ကဲတင်ကသူများပြောလိုက်တဲ့စကားကောင်းတွေကိုဆက်ပြီးတော့ပွား၍ပြောထွက်မယ်ဆိုရင်တင်လည်းပဲအဲ့ဒီစကားမျိုးကိုသဘောတူကြောင်းပဲဖြစ်ပါတယ်။ဒါကြောင့်သူများစီမှာကြားရတဲ့ negative မကောင်းသတင်းတွေကိုမိမိပါဇက်မှတ်သစင်မဖွာမိဖို့အရေးကြီးပါတယ်။ဥပမာကျူစင်ဆရာမပြောရင်နင့်သားကနည်းနည်းညံ့နေတဲ့ထိုင်းနေတဲ့ထုံနေထိုင်းနေအားတဲ့ဒီစကားမျိုးကကိုမပြောပေမဲ့အဲ့ဒီအပြောတွေကိုကိုသဘောတူပေးတယ်လို့မျိုးဖြစ်နေပါပြီ။လူတွေကစိတ်ထဲမှာမိမိယုံကြည်ထားတဲ့အတိုင်းမိမိရဲ့ယုံကြည်ချက်တွေကိုပတ်ဝန်းကျင်ဖြန့်ဝေပြောဆိုပေးတတ်ကြပါတယ်။အစိုးဖက်ဆိုင်ရာတည်င်းအချက်လက်တွေကိုမိမိရဲ့ပါဇက်ဖြားနားရောက်လာရင်ချက်ချင်းရက်တန့်ပေးနိုင်ရပါမယ်။မိမိရဲ့ကွယ်ရံမှာမိမိရဲ့ကောင်းကြောင်းတွေကိုပြောတတ်တဲ့သူကိုလူတွေကအရန်ကိုသဘောကျနှစ်သက်ကြပါတယ်။ကွယ်ရံမှာသူတပားရဲ့ကောင်းကြောင်းကိုပြောတတ်တယ်ဆိုတာကတော့ကပ်ဖားခြင်းမှပါတဲ့ရင်ထဲကဖြစ်ပေါ်လာတဲ့ချင်းမွန်းချင်းမျိုးဖြစ်တဲ့အတွက်ပို့ပြောနှစ်သက်ကြတာပါ။ကိုယ်ရံမှာကောင်းကြောင်းပြောမလားဆိုးကြောင်းပြောမလားဆိုတာကြိုတင်ဆုံးဖြတ်ချက်ထားပါအကောင်းပဲပြောပြောအဆိုးပဲပြောပြောကိုပြုတ်တဲ့ကံပဲ့တင်တဲ့ကိုထံပြန်ရောက်မှာပဲသူတပားရဲ့တာလွန်တဲ့ထူးခြားချက်တွေကိုမတ်မိနေပါစေဥပမာသူများရဲ့မွေးနေ့ကိုမတ်မိနေတာလူတွေအတွက်ထူးခြားတဲ့နေမျိုးဆိုရင်ထူးခြားတဲ့ခံစားချက်ကောင်းရရှိစေနိုင်ပါတယ်တကယ်တမ်းမှာလူတိုင်းနေ့စဉ်ဖြတ်တန်းနေတဲ့နေ့ရက်တွေကအတူတူပါပဲတို့တော့ဒီနေ့ဟာမိမိရဲ့မွေးနေ့တုံးမဟုတ်မင်္ဂလာဆောင်တဲ့နေ့ဖြစ်နေရင်အဲ့ဒီနေမျိုးကိုဘယ်လိုစိတ်ထားမျိုးနဲ့ဖြတ်တန်းကြမလဲလို့လူတွေကဖြတ်တန်းရမယ့်ရက်တွေလတွေနှစ်တွေကိုမငြီးဝင့်အောင်ရက်ရာစားတို့လိုဥပုံနေ့တို့တကြံရက်တို့လွတ်လပ်ရေးနေ့တို့ပြည်ထောင်စုနေ့တို့အမေနေ့တို့အဖေနေ့တို့ချစ်သူများနေ့တို့နှစ်တစ်ခုနေ့တို့စသဖြင့်တမတ်ချက်တွေပေးပြီးတော့အဲ့ဒီနေ့ရက်တွေကိုတန်ဖိုးထားပြီးတော့ပျော်ပျော်ရွှင်ရွှင်ဖြင့်ဖြတ်တန်းကြပါလေမိမိရဲ့မွေးနေ့ကိုတန်ဖို့အရှိဆုံးနေ့လို့သတ်မှတ်ကြပြီးတော့ငွေကြေးကုန်ခံပြီးတော့ပျော်ပျော်ရွှင်ရွှင်ကျင်းပလေးရှိကြပါတယ်။ဒါကြောင့်တစ်ဖက်သားရဲ့မွေးနေ့ကိုမှတ်ထားပြီးတော့လိုအပ်သလိုမွေးနေ့လက်ဆောင်တို့စူတောင်းမှုဘိုးစကတ်တွေပို့ပေးလိုက်ရင်လူတွေရဲ့ဟတ်ကိုထိစေနိုင်ပါတယ်။အတေးဖွဲ့လုံရက်တွေကိုအထင်မပေးလိုက်ပါနဲ့။ရေရှည်ဆက်ဆံရေးအတွက်ချောစီဖြစ်စေပါတယ်။ကဘာကျော်ဆက်ဆံရေးကူရူကြီးဖြစ်တဲ့ဒေကာနယ်ကြီးကမိတ်ဆွေအစ်စ်တွေမိတ်ဆက်ခံရတိုင်းတဖက်သားရဲ့မွေးနေ့ကိုရအောင်ဆုံဆန်းမေးမြန်းပြီးတော့သူမတိအောင်မဆုစာအုပ်ထဲမှာမှတ်သားထားတတ်ပါတယ်။အင်ရောက်တိုင်းမင်းနေချက်ပြက်ကတဲ့ရဲ့အဖုံးမှာသူတိခဲ့သမျှလူတွေရဲ့မွေးနေ့တွေကိုရေးပြီးတော့မှတ်ထားတယ်။သူများရဲ့မွေးနေ့ရောက်တိုင်းသူကဦးစွာမွေးနေ့စုတောင်းလွာတွေကိုပို့ပေးတတ်ပါတယ်။သူနဲ့တိတဲ့လူတချို့ဆိုရင်မိမိရဲ့မွေးနေ့တောင်မမှတ်မိကြပါဘူး။ဒေကနယ်ကြီးကမှတ်မိပေးထားတဲ့အတွက်ဟတ်ထိပြီးတော့သူ့ကိုအရန်ချစ်ခင်လေးစားသွားကြပါတယ်။
သူများရဲ့အာသာချက်တွေနဲ့ထူးခြားချက်တွေကိုမမေ့နိုင်ရင်အချင်းချင်းဆက်ဆံရေးတွေကောင်းမွန်စေပြီးတော့ချစ်ခင်လေးစားမှုတွေကိုလည်းတိုးပွားစေနိုင်ပါတယ်။သူများရဲ့ဆွေမျိုးသားချင်းတွေကိုဂရုစိုက်ပေးလိုက်ပါ။ဥပမာတစ်ဖက်သားရဲ့မိဘရဲ့ကျန်းမာရေးအခြေအနေ၊သားသမီးများရဲ့ပညာရေးစီးပွားရေးအခြေအနေတွေကိုလိုအပ်တယ်လို့မေးမြန်းပြီးတော့ဂရုစိုက်ပေးလိုက်ပါ။လူတွေဟာမိမိရဲ့ဆွေမျိုးသားချင်းအရင်းတွေကိုအချစ်ဆုံးနဲ့ဂရုအဆိုင်ဆုံးဖြစ်တဲ့အတွက်တင်ဟာသူတို့အတွက်ဂရုစိုက်ပေးတာလို့စိတ်ဝင်စားပေးလိုက်ရင်တင့်ကိုသဘောမကျပဲမနေနိုင်မှာမဟုတ်ပါဘူး။သူများရဲ့အအောင်မြင်ဆုံးအချိန်နဲ့အကြီးပွားဆုံးအချိန်တွေကိုမှတ်မိပေးပါ။ဥပမာသူအိမ်အစ်စ်ပြောင်းတဲ့အကြောင်းနိုင်ငံတကာမှာဂုဏ်ပြုခံရတဲ့အကြောင်းသူရေးခဲ့မှုတဲ့စာအုပ်အကြောင်းသူချက်ကျွေးပေးမှုတဲ့ဟင်းအကြောင်းစတာတွေကိုအများရဲ့ရှေ့မှာကုံတင်ပြီးတော့မှတ်မိတဲ့ပုံစံမျိုးနဲ့အားကျပေးတဲ့ပုံစံမျိုးဖြင့်အားရပါးရပြောပြပေးလိုက်ပါ။သူများမိမိကိုပြောပြတာတင်ပြပေးတာရှင်းပြပေးခဲ့ပူတဲ့စကားကောင်းတွေကိုလည်းမှတ်မိထားဖို့လိုအပ်ပါတယ်။ဥပမာလွန်ခဲ့တဲ့9နှစ်ကဆရာတင်ပေးဖူးတယ်လေ။ရောက်ရအရက်မှာရွှေပစက်ကိုဖွင့်မှာရွှေခွင်းလန်းရှိတယ်ဆိုတဲ့စကားကိုကျွန်တော်မှတ်သားပြီးတော့ကြင့်သုံးလာတာအခုရာထူးတောင်တက်သွားပြီးကျေးဇူးတင်လိုက်တာဗျာ။ဥပမာမင်းပြောပြခဲ့ဖူးတယ်လေ။အခွင့်လန်းဆိုတာကြိုတင်ပြင်ဆင်ထားတဲ့သူအတွက်ပဲဖြစ်တယ်။ဒါကငါစိတ်ထဲမှာအစဉ်မြဲမှတ်သားပြီးတော့စူးစမ်းလိုက်တာ။အခုဆိုင်အစ်စ်တောင်ဖွင့်နိုင်ပါပြီ။ရင်ကျေးပေါ်ရွှေချင်းနဲ့မှတ်မိပေးချင်းတွေရဲ့လဲပေးဆက်ချင်းရဲ့လုပ်ရက်တွေပဲဖြစ်ပါတယ်။ဒါကြောင့်တစ်ဖက်သားရဲ့အကြောင်းတွေကိုစာအုပ်ဖြင့်မှတ်သားထားဖို့လည်းလိုအပ်ပါတယ်။မှတ်တမ်းစာအုပ်တိုင်ရန်ရည်တို့မဟုတ်ဖုန်းဖြင့်မှတ်သားထားပါ။ရေရှည်အတွက်အုံနှပ်ဖြင့်မှတ်သားရင်အဆင်မပြေနိုင်ပါဘူး။အများရဲ့အကြိုက်အလိုက်တီးပါစေ။အခွေတင်ငားများတဲ့အချိန်မှာပေါ့။ငားကြိုက်တဲ့တီကောင်နဲ့များမှလား။ဒါမှမဟုတ်ကိုကြိုက်တဲ့ငါပြောတီးတို့မဟုတ်စတော်ဘယ်ရီတီးနဲ့များမှလားလို့လူတွေနဲ့စကားပြောတဲ့အချိန်မှာလေကိုကြိုက်တဲ့အကြောင်းတွေကိုရှေ့တန်းတင်ရမှာလားတမမဟုတ်သူများအကြိုက်ကိုရှေ့တန်းတင်ရမှာလားသူများအကြိုက်ကိုရှေ့တန်းတင်ပြီးပြောဆိုမယ်ဆိုရင်လည်းအကြကြီးမပြောဆိုနိုင်ပါဘူးဒါကြောင့်ကိုပြောချင်တဲ့အကြောင်းညာတွေရှိခန့်ရင်လေသူများနားထောင်ချင်တဲ့ပုံစံမျိုးနဲ့ပြောထွက်နိုင်စေရမယ်စိတ်ဝင်စားအောင်မငြိငွေ့အောင်သဘောပေါက်အောင်ပြောနိုင်မှကိုပဲပါလာမှာဖြစ်ပါတယ်ဒါကြောင့်လူအရင်ရုပ်ပုံလို့တပ်ပုံတို့ဥပမာတတကပုံပြင်းတို့ DVD ခွေးတို့အင်တာနက်တို့အထောက်ထားနဲ့အထောက်ကူ PC များတွဲပြီးတော့သုံးရင်တစ်ဖက်တကပို့ပြီးတော့စိတ်ဝင်စားပြီးတော့အချင်းပေးချင်ကြပါလေ။ဒီဖက်ကိုဖက်ကိုကြည့်ပါ။ဒူစိတ်ဝင်စားမဲ့အကြောင်းတွေကိုပို့ပြီးတော့စိတ်ဝင်စားပေးပြီးတော့ဆွေးနွေးပေးပါ။လူတွေကကိုနဲ့ပတ်သက်လာရင်အချင်းပေးနိုင်ကြတယ်။ကိုနဲ့မပတ်သက်ရင်အချင်းမပေးချင်ကြပါဘူး။တစ်ဖက်သားစိတ်ဝင်စားတာကိုပြောတတ်လေးလေးတင့်ကိုသူတို့ကပို့ပြီးတော့သဘောကျလာလေးလေးပဲ။သို့တော်တစ်ဖက်သားအရန်ကိုပြောပြချင်ရင်တင်ကအလိုက်တိတိဖြင့်များများနားထောင်ပေးလိုက်ပါနားထောင်ပေးခြင်းနဲ့ဆက်ဆံရင်းနီးလန်းကောင်းတဲ့မျိုးပဲဖြစ်ပါတယ်အဖြစ်ပြက်တခုပြောပြချင်ပါတယ်တခါကျွန်တော်ရဲ့တင်နန်းသူတယောက်ကသူ့ရောက်ခမနဲ့မတဲလို့ဆက်ဆံရင်းအစင်မပြေကြောင်းကိုပြောပြပြီးတော့သူ့ကိုအကြံကောင်းပေးဖို့ကျွန်တော်နဲ့လားတိုင်နေပါတယ်ဒါကြောင့်ကျွန်တော်ကမေးပါတယ်သူ့ရောက်ခမပါချိုက်တတ်တယ်လဲလို့မေးမြန်းလိုက်တော့သူ့ရောက်ခမအိမ်မှာတဲ့တစ်ပြင်ဆိုင်သားတို့ပန်းပြင်ဆိုင်သားမျိုးအချင်းပိုပေးတတ်တယ်လို့ပြောပြရှာပါတယ်ဒါကြောင့်ကျွန်တော်ကသူမကိုပန်းပြိုးနီးစာအုပ်တွေဝယ်ဖတ်ခိုင်းတယ်။အိမ်မှာစိုက်ထားတဲ့အပြင်အကြောင်းတွေကိုလည်းစိတ်ဝင်စားခိုင်းတယ်။ပန်းရည်ကူလောင်းပေးတာ၊တစ်ပင်ရည်ကူလောင်းပေးတာလို့လုပ်ခိုင်းပါတယ်။ရောက်ခမကိုပန်းအကြောင်းတွေမေးမြန်းခိုင်းပါတယ်။များများနားထောင်ခိုင်းပါတယ်။ဒီလိုနဲ့ပဲသူမဟာမကြာခဏသူရောက်ခမအကြိုက်ဖြစ်တဲ့တစ်ပင်ပန်းမှန်တွေအကြောင်းကိုပြောပြကြတယ်။စကားလက်ဆုံးကြတိုင်းစိတ်ဝင်စားတာချင်းတူးနေတော့အချင်းချင်းတဲ့သွားကြပါတယ်။ဆက်ဆံရေးမှာအပြန်အလှန်နားထောင်ပေးတတ်ရင်အပြန်အလှန်နားလည်ပေးလာကြမှာပါအရွယ်ချင်းမတူရင်အကြိုက်ချင်းလည်းမတူနိုင်ကြပါဘူးရေရှည်ဆက်ဆံရေးအတွက်လူငယ်တွေကလူကြီးတွေကိုအရင်နားလည်မှုပေးတတ်ရပါမယ်လူကိုအရင်လက်ခံတော့အောင်ရောင်းချတတ်ဖို့လိုပါဖြစ်တည်ရဖို့ဖောင်းဝင်ပါလူမှုဆက်ဆံရေးနယ်ပယ်မှာလူကြောတိုးနေဖို့လိုအပ်ပါတယ်လူကြောပေါ့ဖို့ရောက်ရအရက်မှာလူစိမ့်လူတစ်တွေနဲ့ပြောတတ်ဆိုတတ်ပေါင်းတင်တတ်ဖို့အတွက်ဖောင်ကြိုတင်ဝင်ထားဖို့လိုအပ်ပါတယ်။ဒီနှစ်ကိုလူအယောက်900ဖောင်ဝင်နိုင်ရင်လူချစ်လူခင်များလာပြီးလူမကြောက်တတ်တော့ပါဘူး။လူကဲခတ်တတ်လာပြီးလူတော်လဲတူရဲလာမှာဖြစ်ပါတယ်။လူအချင်းချင်းကမတိခင်မှာစိတ်နေတာကြီးပါ။ကြောင်နဲ့တယောက်အပြောဆိုမိတ်ဆက်မှုနဲ့စကားစမြည်ပြောဆိုမှုတွေတာရှိနေမယ်ဆိုရင်တလောကလုံးရဲ့လူတွေကိုခင်မြန်အောင်ပေါင်းလို့ရတာကြီးပဲဖြစ်ပါတယ်။ FORM ဖောင်ဖောင်ကိုခွဲချမ်းစိတ်ဖြာပြီးရှင်းပြမယ်ဆိုရင် F ညီမချင်း family မိသားစုအကြောင်းကိုတီးခေါက်အောင်မှာဖြစ်ပါတယ်လူကိုမြင်မြင်ချင်းမင်္ဂလာပါလို့အကျင့်ဖြတ်အောင်နှုတ်ဆက်တတ်ရမယ်တစ်ဖက်သားရဲ့နာမည်ကိုအရင်ဆုံးစုံစမ်းမေးမြန်းပါအခွင့်အလမ်းရရင်မိသားစုဝင်အကြောင်းကိုတီးခေါက်ပေးပါအရန်ကိုဆက်စုတဲ့ပုံစံမျိုးတော့မဖြစ်ပါစေနဲ့
ုံမြင်မြချင်း occupation ဖြစ်ပါတယ်အလုတ်အကိုင်းအကြောင်းကိုမြင်မြချင်းပဲဖြစ်ပါတယ်အလုတ်အကိုင်းအကြောင်းကိုတင်းအောင်လုပ်ပါလက်ရှိလုပ်နေတဲ့လုပ်ငန်းများနဲ့လုပ်ငန်းခွဲများမိဘဆွေမျိုးသားချင်းရဲ့လုပ်ငန်းများစသဖြင့်စုံစမ်းမြင်မြကြည့်ပါဒီခေါက်ကြည့်ပါတစ်ဖက်သားရဲ့အလုတ်ကန်ဦးစွာစိတ်ဝင်စားပေးပါစမ်းသာပေးပါအားကျပေးပါအခွင့်အမ်းကြုံရင်အားပေးရမယ်ချီးမွမ်းပေးလိုက်ပါအာမြင်မြချင်း recreation တော့မဟုတ် hobby အနားယူခြင်းနဲ့ဝါသနာဖြစ်ပါတယ်။တစ်ဖက်ကအားလက်တဲ့အချိန်မှာဘာလုပ်တတ်တယ်လဲ၊ဘာဝါသနာပါတတ်တယ်လဲ၊ဘာကြိုက်တတ်တယ်လဲစသဖြင့်မြင်မြကြည့်လိုက်ပါ။မြင်မြချင်းနဲ့နားထောင်ပေးခြင်းဖြင့်တစ်ဖက်သားရဲ့ဝင်းဝေးရဲ့အကျင့်စရိတ်တက်ကိုခံမှန်းနိုင်ပြီးတော့တစ်ဖက်သားရဲ့ဝါသနာဖြစ်တဲ့ဥပမာစာဖတ်တာတို့၊တခြင်းနားထောင်တာတို့၊ပါတာစကားလေ့လာတာတို့၊စားထုတ်ဆိုင်ထိုင်တာတို့ KTV အပျော်ပါလိုက်စားတာတို့coffee shop ထိုင်တာတို့လောင်းကစားတာတို့ခီးထွက်တာတို့တရားထိုင်တာတို့စသဖြင့်ပေါ့ဗျာဒါတွေကိုကြိုတိထိုင်ရင်တော့သူ့ချင်းကပ်ဖို့ခင်မင်ပေါင်းနေဖို့အတွက်လွယ်ကူစေပါတယ်တစ်ဖက်သားရဲ့ဝါသနာကိုကိုမကြိုက်ခဲ့မိရင်လေလွယ်လွယ်လေးဖြစ်တဲ့ဖက်သားကိုမဝေဖန်လိုက်ပါနဲ့မိမိကအခုမှစသတဲ့လူကိုဆရာကြီးပုံစံမျိုးနဲ့မဆက်ဆံမိဖို့တော့လိုအပ်ပါပဲအမ်မြင်မြချင်း message တရင်ကောင်းပါခြင်းပဲဖြစ်ပါတယ်သူတပားလက်ရှိအကြောင်းကိုတည်ရသူလိုမိမိရဲ့လုပ်ငန်းအကြောင်းနဲ့ဝါသနာတွေကိုလည်းပြောပြအောင်လည်းပြောပြပေးလိုက်ပါတည်င်းပါတဲ့အချိန်မှာလိမ့်စာကတ်ပေးတာတို့လိမ့်စာကတ်ယူတာတို့လက်ကမ်းစာဆောင်ပေးတာတို့ကြော်ညာပေးတာတို့ကမ်းလန်းတာတို့ဖိတ်ခေါ်တာကိုလည်းပြုလုပ်ပေးပါလိမ့်စာကတ်မှာမိမိရဲ့နာမည်နဲ့ရာထူးရေးထားဖို့တော့လိုအပ်ပါတယ် S လေးလုံးပိုင်ရှင် 4X မြင်မြချင်း Smile Sweet Smart Scale ဖြစ်ပါတယ်တခုချင်းရှင်းမယ်ဆိုရင်တော့ပြုံးရွှင်တဲ့မျက်နှာထားချိုတာတဲ့အပြောဆိုတတ်ရှင်းတိုက်ရက်တဲ့တွင်ပြင်နဲ့အယိချင်းနဲ့ကြွမ်းကျင်မှုတွေကြိုတင်ရှိထားမှာဖြစ်ပါတယ်မိမိရဲ့တွင်ပြင်ကိုကောင်းမွန်အောင်ပြင်ဆင်ပေးမယ်ဆိုရင်10မိနစ်ပဲကြာနိုင်ပါတယ်တကယ်လို့နေ့စဉ်အပြင်ထွက်တဲ့အချိန်မှာ10မိနစ်လောက်မပြင်ဆင်တဲ့အတွက်အပြင်မှာမိမိကိုလူစိမ့်နေဖောက်တဲ့တွေယုံကြည်စေဖို့စဉ်းစားရင်ကြံ့ကြာစေတတ်ပါတယ်ဒါကြောင့်ဖြစ်ခဲ့တဲ့ဆံဝန်စားဆင်မှုမျိုးဖြင့်ဖောင်မဝင်လိုက်ပါနဲ့မိတ်ဆွေဖွဲ့တဲ့အချိန်မှာဖောင်ဝင်နေတဲ့အချိန်မှာ80ရာခိုင်နှုန်းကနားထောင်ပေးရမှာဖြစ်ပါတယ်20ရာခိုင်နှုန်းကပြန်ပြီးတော့ပြောဆိုပေးပါပြောဆိုနေတဲ့အချိန်မှာ80ရာခိုင်နှုန်းကမေးခွန်းကောင်းတွေပဲမင်းမြန်ချင်းပြုလုပ်ရမှာဖြစ်ပါတယ်များများမေးရင်များများတီးရမယ်များများနားထောင်ခွင့်ရမယ်တစ်ဖက်သားကများများနားထောင်ပေးလေလေတင့်ကိုသူတို့ကသဘောကျလေလေပဲဖြစ်မှာပါတစ်ဖက်သားစိတ်ဝင်စားနိုင်လောက်တဲ့အကြောင်းအရာတွေကိုရှေ့တန်းတင်ပြီးပြောဆိုပေးပါစိတ်တူကိုယ်တူဝါသနာတူတာများရင်တဖက်သားကတင့်ကိုအလိုလိုနဲ့သဘောကျလာမှာဖြစ်ပါတယ်သဘောကျအောင်ဘယ်လိုပြောဆိုရမှာလဲအောင်မြင်သူလူလက်ပိုင်းအရွယ်တွေနဲ့စကားပြောဆိုတော့မယ်ဆိုရင်လုပ်ငန်းအကြောင်းတို့စီးပွားရေးနိုင်ငံရေးစီမံခန့်ခွဲမှုအကြောင်းတွေကိုရှာကြံပြီးတော့စုံစမ်းမေးမြန်းဆွေးနွေးတိုင်ပင်လိုက်ပါလုပ်ငန်းပိုင်းမှာတာမန်အဆင့်တာတာပဲရှိနေတဲ့လူလက်ပိုင်းတွေနဲ့စကားပြောဆိုမယ်ဆိုရင်မိမိကြီးပွားနေတဲ့အကြောင်းလုပ်ငန်းတိုးတက်နေပြီးတော့အောင်မြင်နေတဲ့အကြောင်းတွေကိုအားရပါရပြောဆိုခြင်းကိုရှောင်ရှားပေးရမှာဖြစ်ပါတယ်။ဘယ်ကြောင့်ဆိုတော့ဒီလုပ်ရက်ကတစ်ဖက်သားကိုစိတ်အားငယ်စေတတ်ပါမယ်။လူလက်ပိုင်းအမျိုးသမီးလုပ်ငန်းရှင်များနဲ့စကားပြောဆိုမယ်ဆိုရင်သားသမီးအကြောင်းတွေကိုဆွေးနွေးပေးပါ။ဒီအရွယ်မှာသားသမီးရှိရေးအတွက်ပြန်ဘူပင်ဒေါခတွေထားတတ်ကြတာဖြစ်ပါတယ်။သားသမီးတိုးတက်ဖို့အတွက်ဆိုရင်စိတ်ဝင်စားတာကြီးပဲ။80ရာခိုင်နှုန်းအမျိုးသမီးတွေကသူ့သားသမီးတွေရဲ့တပ်ပုံတွေကိုဖုန်းထဲမှာတို့ Facebook မှာတို့တင်ထားတတ်ပြီးတော့ရုံခန်းထဲမှာဆိုရင်လည်းတပ်ပုံပေါင်းတွေကိုထားတတ်ကြပါသေးတယ်။ဥပမာပြောရမယ်ဆိုရင်ရုပ်ရှင်ဇာတ်လမ်းတစ်ခုကိုလေ့လာကြည့်လိုက်ပါ။အမျိုးသားတစ်ယောက်ကကလေးအရှိတဲ့အမေကိုဆုံးမကိုပိုးပန်းတော့မယ်ဆိုရင်အဲ့ဒီအမျိုးသမီးရဲ့ကလေးကိုသူကြိုက်တတ်တဲ့အယုတ်တို့ဆက်ယုတ်တို့ရေခဲမုံတို့ကြက်ကြော်တို့စတဲ့အပြင်ဝယ်ပြီးတော့မိမိကိုသဘောကျအောင်အရင်မဲဆွဲတတ်ပါလေ။ကလေးဖြစ်တဲ့သူကလည်းသူ့အကြိုက်ကိုလိုက်ပေးတတ်တဲ့အဲ့ဒီအမျိုးသားရဲ့အကြောင်းတွေကိုအမေရဲ့ရှေ့မှာများများကုံတင်ပြီးတော့ပြောဆိုတော့တာပဲ။နောက်ဆုံးတော့သားဖြစ်တဲ့သူကသူ့အမေကိုမမေအဲ့ဒီဥဥကိုသားသားကအရင်သဘောကျတယ်။ဒါတို့အိမ်မှာပြောင်းလာနေခိုင်းပါလားဆိုရင်ဇက်သိမ့်ပြီပေါ့ဗျာ။လူငယ်လူပြိုလေးတွေနဲ့စကားပြောဆိုမယ်ဆိုရင်အနာကက်ကြီးပွားနိုင်မယ့်အကြောင်းတွေကိုများများဆွေးနွေးပေးပါ။အပြိုလေးတွေကြတော့ခစ်ဆန်တဲ့ fashion အကြောင်းတွေလာပမှုအကြောင်းတွေကိုဒါပြောဆိုပေးမယ်ဆိုရင်ပို့ပြီးတော့သဘောကျတတ်ပါလေ။ကလေးလူငယ်အရွယ်တွေကြတော့ရုပ်ရှင်အစိုးတော်မင်းသားမင်းသမီးအကြောင်းတို့ game အကြောင်းတွေတို့ internet အကြောင်းတွေကိုများများပြောဆိုပေးကြည့်လိုက်ပါ။သဘောကျတတ်ကြပါလေ။မူဂျူအရွယ်ကလေးကြတော့ပုံပြင်အကြောင်းတို့ကပြအကြောင်းတို့ကာတုံးအကြောင်းတို့
ပချီအကြောင်းလို့ပေါ့စသဖြင့်မြန်မြန်မင်းမြန်မြန်ပြောဆိုပေးကြည့်လိုက်ပါတဖက်သားစိတ်ဝင်စားမဲ့အကြောင်းများတွေကိုအရင်ဆုံးစမ်းပြီးမှပြောဆိုပါပြီးမှမိမိရဲ့လိုအပ်ချက်တွေနဲ့အတောင်းဆိုမှုတွေကိုတဖြည်းဖြည်းချင်းမင်းသားလာအောင်တင်ပြပေးတတ်ရပါမယ်လူတွေနဲ့စကားပြောဆိုတဲ့အချိန်မှာသဘောထားချင်းမတိုက်ဆိုင်တာကိုအရင်မပြောဆိုပါနဲ့သဘောထားချင်းတိုက်ဆိုင်တာကိုဥစွာအရင်ပြောဆိုပေးပါဘာကြောင့်လဲဆိုတော့စကားပြောဆိုခြင်းနဲ့ဆက်ဆံရေးလုပ်ခြင်းဟာတူညီတဲ့ရလက်ကိုရစေဖို့အတွက်သာကြိုးစားနေခြင်းဖြစ်တယ်။ဒါကြောင့်နီလမ်းမတူတာကအရေးမကြီးဘူး။ရလက်ကောင်းဖို့နဲ့ပန်းတိုင်တူဖို့ပဲပိုပြီးအရေးကြီးတာပါ။လူဆိုတာကတော့ကိုယ်ဒုက္ခတာနဲ့အကြီးကျယ်ဆုံးလို့သဘောထားတတ်ကြပါလေ။ဒါကြောင့်တစ်ဖက်သားရဲ့အကြောင်းကိစ္စကိုဥစွာအရင်နားထောင်ပေးကြပါ။နားလည်ပေးကြပါ။သူတစ်ပါးရဲ့အကြိုက်နဲ့ဝါသနာစိတ်ဝင်စားမှုတွေကိုအစဉ်မြဲသတိထားမှတ်သားပြီးလေ့လာပေးပါ။သူများအကြိုက်ကိုကြိုတင်တည်ထားရင်ဥစွာချင်းကပ်ဖို့ဘူညီဖို့ကမ်းလှမ်းဖို့အတွက်လည်းကူစီပါတယ်။အဖြစ်ပြက်တစ်ခုပြောပြချင်ပါတယ်။နာမည်ကြီးဟောင်ကောင်ဟိုတယ်တစ်ခုရဲ့မန်နေဂျာကသူတို့စီကိုလာသိမ်းမယ်။အမေရိကန်သတင်းတဲကခတ်ချက်ဥဖြော်ယူအရန်ကြိုက်တယ်ဆိုတော့ကြိုတည်ထားပါတယ်။ဒါကြောင့်သူသိမ်းမဲ့အခန်းမှာကြိုတင်ပြီးတော့ကြိတ်ဖြော်ထားတဲ့ခတ်ချက်ဥဖြော်ယူကိုအစင်တဲ့စပွဲပေါ်မှာတင်ထားပေးပါတယ်။ပြီးတော့လူကြီးမင်းတောက်ရံအတွက်ဆိုပြီးတော့စာရေးထားသေးတယ်။ဒီတဲ့ကအဲ့ဒီဘုံဆောင်မှုမျိုးသဘောကျလို့နောက်တစ်ကြိမ်ဟောင်ကောင်လာနိုင်အဲ့ဒီဟိုတယ်မှာပဲအကြိမ်ကြိမ်တဲဖြစ်သွားကြပါလေဟိုတယ်စိတ်ဘလောက်ပဲကြီးနေပါစေအဲ့ဒီတီတီမွားမွားလေးဖြစ်တဲ့သူအချက်ကိုအလိုက်တီးစွန်နဲ့ဝန်ဆောင်မှုပေးတဲ့အဲ့ဒီဟိုတယ်မျိုးကိုပဲအကြိမ်ကြိမ်တဲဖြစ်သွားတာဖြစ်ပါလေမိမိစိတ်ဝင်စားတဲ့အကြောင်းတွေကိုဆွေးနွေးပြောဆိုနေတဲ့အချိန်မှာကိုကစိတ်ဝင်စားလို့နားမလည်တဲ့အတွက်အချင်းပေးပြောထိုင်နိုင်နိုင်မယ်မဟုတ်ပါလူတွေကကိုနဲ့ပတ်သက်လာရင်အချင်းပေးနိုင်တာကြီးပါပြောဆံရှိနေတော့သူနဲ့ပတ်သက်တာကိုပဲဦးစားပေးပြီးပြောဆိုဆွေးနွေးပေးပါနားမလည်တာရှိရင်စုံစမ်းမေးမြန်းဖို့ဝန်မလေးပါနဲ့ဥပမာဂျေဇူးပြုပြီးတော့ဒါလေးကိုထပ်ရှင်းပြပေးပါအောင်နားမလည်သေးလို့အသေးစိတ်ရှင်းပြပေးပါမေးမြန်းခြင်းဟာတစ်ဖက်သားပြောဆိုတာကိုစိတ်ဝင်စားနေပါတယ်ဆိုတာကိုတည့်ရမှုဖြစ်စေပါတယ်ချီးကျူးခြင်းတို့ချင်းမွန်ခြင်းတို့အာပေးခြင်းတွေကလူဘဝကိုတောင်ပြုပြင်ပြောင်းလဲပြစ်နိုင်ပါတယ်။စိတ်ပညာရှင်တွေတည်ရှိထားတာကတော့အကယ်၍လုံရက်တစ်ခုခုကိုအတိမတ်ပြုခြင်းနဲ့ချင်းမွန်ခြင်းတွေကိုတောင်လုပ်ပေးမယ်ဆိုရင်ချင်းမွန်ခံရတဲ့လူကအဲ့ဒီလုံရက်မျိုးကိုနောက်ထပ်အချင်းချင်းပြုမှုလှုပ်ရှားခြင်းပြီးတော့ပို့ပြီးကောင်းမွန်လာအောင်လဲပြုလုပ်ခြင်းကြပါတယ်တဲ့။ကျွန်တော်ရဲ့ကိုတွေ့တစ်ခုပေါ့။တရက်မှာကြောင့်ကျွန်တော်ရဲ့ဝန်ထမ်းဖြစ်တဲ့ကိုမောင်မောင်ကအင်ဂျီအဖြူနဲ့တိုင်အနီနဲ့စတိုင်ပေါင်းပြီးအပြန်ကိုစမတ်ကြကြဝတ်ထားတာကိုတွေ့လိုက်ပါတယ်။စပင်ကိုလည်းတတရရဖြီးထားတာလည်းတွေးလိုက်သေးတယ်။ကျွန်တော်ကသူ့ကိုချက်ချင်းပဲလက်မထောင်ပြပြချင်းမွန်လိုက်ပါမယ်။ခရိုင်းတို့ဝတ်တက်တာတော့အင်ဂျင်အဖြူနဲ့ပစိုးပဲဖြစ်နေနေလေ။အဲ့ဒီချင်းမွန်မှုကြောင့်သူကနောက်ရက်တွေမှာပို့ပို့ပြီးစမတ်ချက်ချလေးဝတ်ဆင်တက်လာတာကိုမျက်ဝါးတင်တင်မြင်ရတော့တာပဲ။လူတိုင်းကတော့ချင်းမွန်ခံရတဲ့ကောင်းကွက်ကိုဆက်ပြီးတော့ထင်းချင်ကြတာကြီးပဲဖြစ်ပါတယ်။အိမ်မှာဆိုရင်ဥမာမိမိရဲ့အမျိုးသမီးကိုမိမရေမင်းကအိတ်ခမ်းကိုတန်ရှင်းရေးလောက်ထားတာတန့်ပြန့်နေလိုက်တာဟိုတယ်ကျနေတာပဲဒီလိုတန့်ပြန့်နေတာကိုငါအယမ်းကြိုက်တယ်ဂျေဆုတင်ပါတယ်လို့ပြောကြည့်လိုက်ပါမိမိရဲ့အမျိုးသားကိုလည်းယောက်ျားရေးနင်ချက်တဲ့ယူတန်းငါးတန်ပြပေါင်းကလည်းလက်ရကောင်းလိုက်တာစတော့ဆိုင်ကြီးတောင်အရှုံးပေးရမှာပဲဆိုပြီးတော့အပြန်လန်အချင်းချင်းအပြုတ်ဖက်ဆိုင်ရာချင်းမှုမျိုးကိုပြုတ်လုပေးတင်ပါတယ်ထူးခြားချက်ကတော့နှစ်ဖက်စလုံးပိုးပို့ပြီးတော့အလုတ်လုတ်လာစေပါလိမ့်မယ်ချင်းမွန်ခံရတဲ့အရည်ချင်းနဲ့လှုပ်ရက်တွေကပို့ပြောက်ကောင်းအောင်ဆက်ပြီးတော့ထိမ့်ကြတော့တာပဲကျွန်တော်ငငယ်တုန်းကကြောင်းတက်နေတဲ့အချိန်မှာပေါ့အတန်းထဲမှာအဆင့်တစ်ကိုတတန်းကနေစပြီးရလာတော့စင်မြစ်ပေါ်မှာခဏခဏစုယူတာတော့ကွန်ပျူတာခံရတတ်ပါတယ်အဲ့ဒီနောက်ပိုင်းမှာနေ့စဉ်နေ့တိုင်းလိုလိုပဲအဆင့်တစ်ကိုပဲဆက်တိုက်လိုချင်တော့တယ်ရအောင်လဲစူးစမ်းခဲ့တာကြီးပဲဆွေးနွေးပွဲတစ်ခုမှာပေါ့ကျွန်တော်နဲ့ရင်းနှီးတဲ့တထေးကသူ့ရဲ့ဝန်ထမ်းတွေကိုမိမိရဲ့အားသာချက်တွေကိုလူရှိမှပေါ်ထုတ်ပြောထွက်ပေးကြပါလို့ဥစွာပြောလိုက်ပါလေ။အဲ့နောက်မှဝန်ထမ်းမောင်နိုင်ကတော့ကျွန်တော်ရဲ့အားသာချက်ကတော့ဘယ်တော့မှအတုတ်ကိုနောက်မကျတတ်ပါဘူးတဲ့။ဝန်ထမ်းမမျိုးကတော့ကျွန်မရဲ့အားသာချက်ကတော့စိုင်တန့်ရှင်းညို့ကောင်းကောင်းလုပ်နိုင်ပါလေ။စိုင်ကိုအမြဲတမ်းတန့်ပြတ်နေစေရပါမယ်။ဝန်ထမ်းစော်စော်ကတော့ကျွန်တော်ရဲ့အားသာချက်ကလေးလာတင်ယူခြင်းအလုပ်ကိုအယံဝါသနာပါပါလေ။အဲ့ဒီလိုလူရှိသူရှိမှထုတ်ဖော်ပြောဆိုပြီးတဲ့နောက်ပိုင်းမောင်နိုင်ကအချင်းပို့ပြီးတော့တီးကြမှန်ကန်လာတယ်။မမျိုးကတန့်ရှင်ရေးပိုင်းမှာလူလီတင်းမရှိအောင်ပို့ပြီးတော့ပြူးဆိုင်လာပါတယ်။ဇော်ဇော်ကပါပညာကိုပဲတင်ပြီးလွယ်ကူစွာနဲ့ပဲတက်မြောက်လာပါတယ်။အများရဲ့ရှေ့မှာမိမိရဲ့အာသာချက်တော့မဟုတ်သူများရဲ့အာသာချက်တွေကိုကုန်တင်ပေးထားခြင်းဟာ
မိမိကိုမိမိခံဝင်ချက်လက်မှတ်ထိုးထားတဲ့လူမျိုးပဲမလုံမနေရတဲ့အခြေအနေမျိုးကိုဖြစ်ပေါ်စေပြီးတော့မိမိပြောထွက်တဲ့စကားတွေကိုတာဝန်ယူတဲ့ပုံစံမျိုးဖြစ်ပေါ်စေတတ်ပါတယ်။ဆက်ပြီးတော့လှုပ်ရှားစေဖို့နဲ့ပိတ်ဆက်စေဖို့သွန်အားဖြစ်ပေါ်စေနိုင်ပါလိမ့်တယ်။ရံဖြစ်လို့စိတ်ဆိုးပြီးတော့သောတာထွက်နေတဲ့အချိန်မှာအပြန်လန်အော်ဆိုခြင်းကတော့အပြန်လန်သွန်ကန်ခြင်းပဲဖြစ်ပေါ်စေပါလေ။ထူးခြားတဲ့ရလက်ကိုရစေမှာမဟုတ်ပါဘူး။ဆက်ဆံရေးဆိုတာအပြန်လန်အော်ဆိုနေခြင်းမျိုးမဟုတ်ဘူး။